သာသနာတော်မြတ်2549ခုနှစ်ကောဇာတက္ကရ1368ခုနှစ်ဘာဇူလာပြည့်ကျော်စေရက်တက္ကရ2005ခုဇူလိုင်လ30ရက်ရန်ကုန်တိုင်းတာဝေတမြို့နယ်ကိုရက်ကွယ်နဝရလန်ပုံရရမမုဂိပတနာကျောင်းတိုက်ကြီးရှင်မှာသူကျင်းပါစေဖြစ်တော်မဂ္ဂပတ္တနာတတရားအကျဉ်းရရှိရတရားစကံရဲ့22ရက်မြောက်နေ့ညနေပိုင်းတရားဖြစ်ဟောကြားတတ်တော်အခုသူမရှိအောင်နေတော့နေအထံတရားတော်ဒီတရားတော်ကိုမဟောကြားမနာကြားမိမှာဆရာပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောမြတ်တရားရှိခိုးနဲ့ရှိခိုးကြည့်မျိုးပါမည်လေးလေးသာသာအာရုံပြုစားကြပါနမောတ္တယတနိမတောယတဓမ္မောနာနမောတ္တယတနိမတောယတဓမ္မောနာနမောတ္တယတနိမတောယတဓမ္မောနာယတနိမတောအကျဉ်းဒါနပါရမီသီလပါရမီမေကမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီဒီဟုသောပါရမီ7ပါးပြည့်စုံတဲ့များခြင်းအမည်ပါရမီတော်တို့ကိုဖြစ်ခြင်းတော်မူခဲ့သောတဘောဒိဋ္ဌိအစွမ်းကြောင့်ဘောဂပစ္စည်းကိုဆွန်မြင်သမီးသားကိုဆွန်မြင်သမီးမယားကိုဆွန်မြင်သင်္ခါကြီးရဲ့ကိုဆွန်မြင်တတ်ကိုဆွန်မြင်ပြီးဟူသောဆွန်မြင်မိသားစုကိုဆွန်မြင်ပြီးဟူသောတဘောဒိဋ္ဌိအစွမ်းကြောင့်ဘာဒရဝါပေါင်းကျိုးကဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်းကျိုးကဖြစ်ခြင်းတော်မူခြင်းတရားရှိကျိုးကဖြစ်ခြင်းတော်မူခြင်းပြီးဟူသောသတိယသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတဘောဒိဋ္ဌိအစွမ်းကြောင့်ဘာဒီဝါပုဒ္ဒမံကိရိတမံသန္တမံမေစုမံဒီသင်္ခါရမံဒီဟူသောမဂ္ဂသာကိုအောင်မြင်တော်မူခဲ့သောတကောဒိဋ္ဌိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာကိုဒီအာနေဝိမာအေစီဒိဋ္ဌိတိညာရှစ်ပါးဝိဇ္ဇာတို့ကိုတည်မြင်တော်မူခဲ့သောတကောဒိဋ္ဌိအစွမ်းကြောင့်ဝါမဟာတရဏဒုက္ခရသတိယာကိုခန္ဓာရဏပင်မကြီးစွာတောင်းမြေပြအောင်ဖြင့်စွမ်းတော်မူခဲ့သောတကောဒိဋ္ဌိအစွမ်းကြောင့်ယတဗုဒ္ဓတာတကောစင်ဒိဋ္ဌိစင်အကျဉ်းသစ္စာလေးပါတရားပြည့်မြတ်ရှင်ကိုယ်တော်မြတ်ကြီးတဏ္ဍန်တော်၌တမောပဝိဇ္ဇာလေးအရင်းမူလရှိသောသာဝရယတိဒါတိဟူသောအမိုက်မောင်သည်နတ်မကြံမကျင့်ရခြင်းမလားပစ္စည်းရတဲ့ဖြင့်အလင်းရပင်ရှိတော်မူသောသည်တတဗုဒ္ဓတာတပုဇ္ဇေဒိဋ္ဌိစေပဝိဇ္ဇာလေးအရင်းမူလရှိသောသာဝရယတိဒါတိဟူသောအမိုက်မောင်ခြင်းစဉ်ထိုသစ္စာလေးပါတရားပြည့်မြတ်ရှင်ကိုယ်တော်မြတ်ကြီးအာမေသူတော်သူမြတ်ဒိဋ္ဌိတို့ကျင့်နိုင်ရမည်သောဘုရားတပည့်တော်သည်နမောမေလာသနာလည်းဝိသန်၌ကြည်စွာပေါ်ရောသူတော်မြတ်လောကုံကိုဆိုး၍ရှိခိုးခြင်းသည်အတုမိညာမစဲအမြဲမကွာမဆောမပြေဖြစ်ပါ၏။ဒီမိညာဗုဒ္ဓပဏာမိညာဤသို့တရားစီရင်ရှိခိုးကြောင်းဖြစ်သောပဏာမကုသိုလ်စေရနာကြောင့်မေမဟာမေတို့အောင်းပြေခြင်း၏အောင်းမြင်ရမည်သောဘုရားတပည့်တော်၏ဘောဓမ္မကမအောင်လေးတို့အောင်ကြည့်တွင်အောင်မြင်ရမြောသင်္ဒရာဇဉ်တရားနာပိဋကပေါင်းတော်ကောင်းတို့ဤကတိရှိတတ်သောအကျဉ်းကျေလို့ရှိရတောင်းတဲ့ဒီကောင်းကျိုးချမ်းသာပြည့်စုံမင်္ဂလာဖြစ်တွေ့သည်ယတိဇာတယံကျင်းကျေလို့ရှိရတောင်းတဲ့ဒီအတိုင်းသမိတ်သတူသင်္ဆောမျက်မှောက်ဝလာရောက်၍ချိုးမှောက်လည်းမီအမြောက်ချီအောင်ဤပြေဆုံးပါစေတည်းဘုရားရှင်ကရမကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်မှာဇနီးမိမိတို့နေခြင်းနဲ့အမြတ်အသက်ရှင်ရပ်တည်နေသည်များရှင်လည်နေရတဲ့ဘဝတစ်လျှောက်ရုန်းကန်နေရတဲ့အချိန်ကာလတွေမှာအကုသိုလ်တွေကိုမဖြစ်စေရဘဲနဲ့ကုသိုလ်တရားတွေကုသိုလ်တရားတွေကိုကောင်းစွာထုံမုန်းပြီးတော့မှဘဝမှာရပ်တည်ရှင်သန်နေတယ်ဆိုရင်ရထားတဲ့ဘဝတန်ဖိုးမရှိဘူးလားရှိမလားတန်ဖိုးရှိရှိနဲ့နေနိုင်ဆိုင်နိုင်ဖို့အတွက်အော်ငါတို့ရဲ့တန်တန်ဖြစ်ပေါ်နေတဲ့တရားဒီမှာ
အကုသိုလ်တရားနဲ့ကုသိုလ်တရားသာလေအမြဲတမ်းဖြစ်လေရှိတော့အကုသိုလ်တရားတွေကသာအများစုဖြစ်ပြီးကုသိုလ်တရားတွေကအနည်းငယ်များလေးဖြစ်နေတာဒီကုသိုလ်တရားတွေကိုစင်ကြယ်စင်ကြယ်ကျူးပွားလို့တဲ့အချိန်တော်များကိုပေးထားမယ်ဆိုရင်ဖြစ်ပေါ်တဲ့အများစုအကုသိုလ်တရားနောက်ဆုံးပြီးတော့လဲပါပြီးနောက်ဆုံးသတ်ပြောင်းနိုင်တဲ့အဆင့်တော့မရောက်နိုင်ဘူးလားရောက်နိုင်ပါဗျာအဲဒါမျိုးတနေ့တနေ့မိမိတို့ရဲ့စိတ်လေးကိုပြန်အကဲခိုက်ရင်ကိုယ့်ရဲ့တန်တန်ဖြစ်ပေါ်တတ်တဲ့စိတ်ဒီမှာအတွင်းမှာပေါ်နိုင်တဲ့စိတ်ဘယ်နှမျိုးရှိတယ်6မျိုးဒါစိတ်ဒီလည်းမင်းရင်လောဘစိတ်ဒေါသစိတ်မောဟစိတ်အလောဘစိတ်အဒေါသစိတ်ဒီစိတ်တော့စိတ်မိမိတို့စိတ်တွေနဲ့သွားမပြောနဲ့နော်အခုပြောလိုက်တဲ့စိတ်တွေမှာပေါ်နိုင်တဲ့မိမိတို့ရဲ့အသွင်းစိတ်လေးတွေကိုပြန်ကြည့်တဲ့အခါမှာလောဘစိတ်လည်းပေါ်နိုင်တယ်ဒေါသစိတ်လည်းပေါ်နိုင်တယ်မောဟစိတ်လည်းပေါ်နိုင်တယ်အဲ့ဒီစိတ်တွေအပြင်ကိုတဲ့အလောဘစိတ်အဒေါသစိတ်ဒွေးစိတ်ဒေါသစိတ်လို့ဒီစိတ်6မျိုးကိုအချင်းချင်းပြီးပြတော်ခြင်းမဟုတ်ကြတော့ဖျားကြီးကကိုယ့်ရဲ့တန်တန်ဖြစ်ပေါ်တတ်တဲ့စိတ်တွေကိုမပြောင်းလာပြထားလားစိတ်ဘယ်နှမျိုးအဲ့ဒီစိတ်ဆောင်မျိုးကိုပြန်ပြောပါဦးလောဘစိတ်ဒေါသစိတ်မောဟစိတ်အလိုစိတ်အလိုစိတ်ဒီစိတ်ဆောင်မျိုးကတဲ့အတွင်းမှာပေါ်နိုင်တဲ့တရားတွေအနေနဲ့လူမျိုးတွေကိုတဲ့စိတ်ကြီးနဲ့ပတ်သက်ပြီးရှုနိုင်ဖို့အတွက်6မျိုးကိုပြထားတာသတ္တမဟေတုစိတ်6မျိုးလုံးကလောဘဒေါသမောဟဆိုတဲ့အကုသိုလ်ဟိတ်အလောဘအဒေါသအပြင်ကိုတစ်ဖက်ကတွေးစိတ်ဒေါသနေရာမှာအမောဟစိတ်တွေဖြစ်လိုက်တော့စိတ်6ပါမဖြစ်ရဘူးလားအဲဒီနေရာမှာကိုယ်တန်တန်နဲ့ပေါ်တတ်တဲ့စိတ်တွေကိုပြန်ကြည့်တဲ့အခါမှာလောဘစိတ်ကလည်းပေါ်နိုင်တယ်ဒေါသစိတ်ကလည်းပေါ်နိုင်တယ်မောဟစိတ်ကလည်းပေါ်နိုင်တယ်ဒီစိတ်3မျိုးဒီတဲ့အပေကိုချက်စီတတ်တဲ့တရားတွေမှလို့အာကုသိုလ်စိတ်တွေပေါ့။ပါစိတ်တွေလည်းအာကုသိုလ်အာကုသိုလ်စိတ်တွေကိုတဲ့သူ့တူရတူရလေးတွေနဲ့ပြန်စုလိုက်တဲ့အခါမှာလောဘစိတ်ဒေါသစိတ်မောဟစိတ်ဆိုတဲ့ဒီစိတ်3မျိုးရရဲ့။ဆက်ပြီးအာကုသိုလ်စိတ်ကောကိုယ်တန်တန်မဖြစ်ဘူးလား။အလောဘဆိုတဲ့သူတင်တန်းနေတဲ့စိတ်ကမလာဘူးလားလာပါဘူးအဒေါသဆိုတဲ့မေတ္တာပို့တဲ့စိတ်ကမရှိဘူးလားရှိပါဘူးဆက်ပြီးတနေ့တနေ့မိမိတို့မှာအဲ့လိုစိတ်လေးတွေပေါ်နေပြီဆိုရင်လည်းဒီစိတ်လေးတွေဒီအလောဘဆိုတဲ့သူတင်တန်းနေတဲ့စိတ်အဒေါသဆိုတဲ့မေတ္တာပို့တဲ့စိတ်တွေဒီကောင်းတဲ့အလုပ်တွေကိုပြုမှုထားတဲ့ဒီစိတ်လေးတွေကတော့အပြည့်ကင်းပြီးတော့မှတဲ့မိမိတို့အတွက်ကိုကောင်းကျိုးကိုသာပြည့်စုံနိုင်တဲ့သဘောဆောင်တဲ့အတွက်ကြောင့်မလို့ကုသိုလ်စိတ်ပါစိတ်တော်သမီးရဲ့အလောဘနဲ့အဒေါသနဲ့ကုသိုလ်စိတ်ဒီကိုတန်တန်မပေါ်ဘူးလားလောဘဒေါသမောဟဆိုတဲ့အကုသိုလ်စိတ်ကမပေါ်ဘူးလားဟောစိတ်နှမျိုးရှိသွားပြီမိမိတို့တန်တန်ပေါ်တတ်တဲ့စိတ်တွေကိုတဲ့အခုပြလိုက်တော့အကုသိုလ်စိတ်လည်းပေါ်နိုင်တယ်ကုသိုလ်စိတ်လည်းပေါ်နိုင်ကျန်တာကသိစိတ်ဒီတွေးစိတ်တော်စိတ်ကတော့တဲ့အာကုတုပဲကောမတွေးဘူးလားတွေးပါပါကုတုပဲလည်းမတွေးဘူးလားတွေးပါပါအာကုတုပဲတွေးရင်အာကုတုစိတ်ဖြစ်မှာပဲကုတုပဲကိုတွေးရင်ကုတုစိတ်ဖြစ်မှာပဲပြီးတော့တနေ့တနေ့ကိုယ့်ရဲ့စံတန်နဲ့အသေးခတ်ပြီးကြည့်လိုက်ရင်နဲ့ဒီစိတ်နှမျိုးပဲပေါ်တယ်ဒါစိတ်နဲ့ဒါစိတ်နဲ့လို့ရင်အာကုတုစိတ်နဲ့ကုတုစိတ်ဒါစိတ်နဲ့ဒါစိတ်အကုသိုလ်စိတ်နဲ့ကုသိုလ်စိတ်ဒါမျိုးဒီစိတ်နှမျိုးပဲပေါ်ပါလေ။ဟောတနေ့တနေ့ပြန်အကဲခတ်ကြည့်တော့ဒီစိတ်နှမျိုးသာလေနဲ့ရှင်းရှင်းချက်ချက်ပေါ်နေတယ်ဆိုတော့အဲ့ဒီစိတ်နှမျိုးဒီဘယ်သူတွေကိုအကြောင်းပြုပြီးဖြစ်နေသလဲလို့ပြီးတော့တဲ့ပထမပါဠိတော်ထဲမှာမိမိတို့ဥပနိဒိယပစ္စည်းကိုဟောနေတာဖြစ်တဲ့အတွက်ဥဒုဘောသလံပိဥပမိတ္တယပစ္စည်းနာပစ္စယောဥဒုကြောင့်လည်းပဲအကြောင်းပြုပြီးတော့ပေါ်နိုင်တယ်။ဘုရင်ဆိုတဲ့အရာတာအာဟာရတွေကိုတဲ့မှီပြီးတော့လည်းပေါ်နိုင်တယ်။ဥဒုကိုမှီပြီးတော့လည်းမပေါ်နိုင်ဘူးလား။ဒီတဲ့ရာဒီမှာအီလုံးလို့ကချွန်းလို့တုံးနေတာပဲမိမိတေသမအုံး။ဩမိမိကအဟိဒံတွေကိုပျောက်ချင်းတဲ့လောဘမလာဘူးလား။ဟောဒီချိန်ကမှမွေးတာကြာတော့ဟဲ့ကြာလာပြီလားဆိုတဲ့ဒေါသတော့လိုက်မလိုက်။အဘဲပေါ်ကိုမိဖြစ်နေပါလေ။ဥရုရော။ဒါမျိုးဥရုကိုအမိပြုတ်ပြီးတော့လည်းမိမိတို့မှာတဲ့
အပြစ်တွေကိုဖြစ်စေတဲ့အကုသိုလ်တရားတွေမဖြစ်ဘူးလားမိမိတို့ကအေးတဲ့ရာသီတွေမှာတဲ့ရောက်လာတဲ့အခါတေတီးတိုင်းကပုံကူကြီးကြတော့တယ်တဲ့အဲ့ဒီရာသီလေးကိုအာရုံပြုတ်ပြီးတော့ဟာအေးတဲ့ရာသီမှာတော့ဟိသူ့ရက်ကနေပြီးတော့ဟိရန်ကုန်မြို့ကိုတွားပြီးတော့တရားဓမ္မတွေအားထုတ်ရင်တော့ပေါက်ပါပဲဒီလိုရာသီလေးကိုအမိပြုတ်ပြီးတော့ဘာလို့အနားလဲရတယ်ဟိတရားဓမ္မနဲ့အေးကျဲနဲ့အားထုတ်နိုင်တဲ့သွားဥမ္မာပဲဆိုတော့ဗာစိတ်ပေါ့ဒါမြင့်တရားအားထုတ်ခြင်းရဲ့စိတ်လေးကဟာစိတ်တော့ကုသိုလ်စိတ်ဒါမြင့်ဒီကုသိုလ်စိတ်ကလည်းဥဒုကုမီမဖြစ်ဘူးလားအကုသိုလ်စိတ်ကလည်းဥဒုကုမီမဖြစ်ဘူးလားဟောဥဒုကုမီပြီးတော့အကုသိုလ်စိတ်လည်းဖြစ်ရတယ်ကုသိုလ်စိတ်လည်းဖြစ်ရတယ်ဒါဆိုပဲဥရုဘောဂနံဘေးဆိုပြီးတော့ဥပနိတ္တပစ္စည်းမှလည်းတရားရှင်ကချက်မဟောထားဘူးလားဒီမီတို့တဲ့ပူတဲ့ရာသီရောက်ပြန်တော့လေပူလို့လို့နဲ့မနေနိုင်ကြဘူးအဲ့တော့ပူလို့လို့မနေနိုင်တော့အိုးပူကိုပူနိုင်လို့လေသိကြီးကိုမကတ်နိုင်ဘူးကဲပါးကံလေးပေါ်လာအာဟုတုတံလေးဒါမျိုးဒီအာဟုတုတရားကလည်းဘုသူ့ကြီးရှိအရုပ်ကုန်ပြီးတော့အကုသိုလ်ကမဖြစ်ဘူးလားဒီပူတဲ့အရာတွေလေးတွေမှာအေးတဲ့အရာလေးကြွားပြီးတော့ဟိငါတို့ကအနာမည်ကြီးတရားဓမ္မကြွားအထုံနေဆိုတော့ဟောကုသိုလ်တရားမလာပြန်ဘူးလားတတုမီရမှာနှလုံးသွင်းတတ်တဲ့ပုဂ္ဂိုလ်ကုသိုလ်ဖြစ်တာပဲနော်နှလုံးသွင်းမှန်းနေတဲ့ပုဂ္ဂိုလ်ကတော့အကုသိုလ်ဖြစ်နေတာပဲအဲ့တော့ဒီစိတ်နှမျိုးကတော့နေရာယူပြီးပေါ်ဦးလားပေါ်လားဆိုတော့လောကမှာရှိနေကြတဲ့တရားဝါတွေမှာအဲ့ဒီစိတ်နှမျိုးတွေမှာဘယ်ဟာအဖြစ်များအခုခေါင်းစဉ်လေးကအကုသိုလ်မဖြစ်အောင်နေတော့မယ်နော်ဘယ်လိုမဖြစ်အောင်နေရမှာအကုသိုလ်မဖြစ်အောင်နေတော့မယ်ဆိုရင်နေရပါလို့ဤစုတောင်းလို့ကတော့မရဘူးအကုသိုလ်မဖြစ်ပါခြင်းနဲ့စုတောင်းလို့ကတော့မရဘူးအကုသိုလ်မဖြစ်အောင်နေတတ်တဲ့ဤကိုသိမှရမှာအဲ့တော့အကုသိုလ်မဖြစ်အောင်ကြိုးစားပြီးနေနိုင်ဖို့အတွက်ကဩဥဒုကြောင့်လည်းအကုသိုလ်တွေဖြစ်နိုင်မှာလားကုသိုလ်ကြောင့်ကုသိုလ်တွေဖြစ်နိုင်မှာလားမိမိတို့အာဟာရတွေကိုအကြောင်းပြုပြီးတော့ကမဖြစ်ဘူးလားအာဟာရတွေကိုအကြောင်းပြုပြီးတော့လည်းတဲ့ဖြစ်ကြပါတယ်ပြီးတော့အာဟာရတွေနဲ့ပတ်သက်ပြီးတော့ကုသခြင်းနဲ့အာဟာရလေးတွေကိုမိမိတို့ကသွားပြီးတော့ရှားကြဖွေးကြဝဲကြတယ်အဲ့လိုဝဲကြတဲ့အခါကျတော့ဩကုကြိုက်တဲ့အရာသာလေးတွေအတွက်ကိုဟိုဒါလေးကလည်းလက်ဆက်ဆက်လားသံယုကဟိရေခဲ့ရဲ့ကြည်တာမဖြစ်ဘူးအဲ့တော့လက်ဆက်လေးဆိုတော့ကဲအကောင်အစင်လေးတွေဝယ်ပြီးကိုကကတ်မယ်ဆိုရင်လည်းပဲကို့မှာအကုသိုလ်မဖြစ်ဘူးလားလက်လက်ဆက်ဆက်စားကြည့်ရင်ဖြစ်ဦးမှာပဲနော်အဲ့တော့ဒါတွေကိုအကြောင်းပြုပြီးတော့လည်းအာဟာရနဲ့ပတ်သက်ပြီးအကုသိုလ်ကိုမဖြစ်ဘူးလားအတော်ရင်လာခြင်းနဲ့အော်တော့မုံမြက်တဲ့အာဟာရလေးတွေဟိငါတော့ဟိအော်လောင်းမိကြရင်တန်ဃာတော်ဒီကိုလှူကျင်လိုက်တာလှူကျင်လိုက်တာမလှူပြစ်တည်ကြအောင်တော့လှူကျင်လိုက်တာဆိုတဲ့ကုသိုလ်စိတ်ကြီးပေါ်ရင်ကိုယ်ရဲ့တန်တမ်းမှာအာဟာရအကြောင်းပြုပြီးတော့ကုသိုလ်တရားကမလာဘူးလားလှူပြစ်တာမလှူပြစ်တာအတားထားဘူးနော်စိတ်လေးပေါ်လိုက်ပြီဆိုတဲ့ကအကုသိုလ်စိတ်ကိုချုပ်နှိမ်ပြီးတော့ကုသိုလ်စိတ်လေးနေရခြင်းအဖို့မတန်ဘူးလားကြာတယ်တမင်းအာဟာရကိုအမိပြုပြီးတော့လဲကုသိုလ်တရားတွေမဖြစ်နိုင်ဘူးလားတဲ့မိမိတို့ကတဲ့တက်တက်လို့စားတယ်တဲ့တက်တက်လို့စားတဲ့အခါကျတက်လို့ကိုအာရုံပြုတော့တက်လို့ဆိုတာလည်းတခြားလားအာဟာရပဲလားအဲ့မင်းတက်တက်လို့အာဟာရကိုအကြောင်းပြုပြီးတော့ဩငါတို့ကတက်တက်လို့စားလာတာဘယ်နှစ်နှစ်ရှိပြီအဲ့တော့တက်တက်လို့စားတာဘယ်နှစ်နှစ်ရှိပြီဆိုတော့ငါတို့ကဒီအသူများအသက်တွေကိုမသိသေးခင်နဲ့အတွေ့အကြုံမလို့ဟိမေတ္တာထားတဲ့ငါတို့ကမေတ္တာဝါဒလက်ကင်ထားတဲ့ပုဂ္ဂိုလ်တွေကလို့အဲ့ဒီလိုများထောင်လွှားလိုက်ပြီဆိုရင်မာနကောပါမပါကုသိုလ်လားအကုသိုလ်လားအဲတက်တက်လို့စားတာကိုမေတ္တာဝါဒသမားလို့ကိုယ့်ကိုယ်ကိုကြွေးကြော်လိုက်ရင်နဲ့ဘယ်ဘုရားရှင်ကိုရောမြတ်ကြီးတက်တက်လို့စားလားမှန်ပါဘူးဗျာတက်တက်လို့စားတဲ့ပုဂ္ဂိုလ်ကမေတ္တာဝါဒသမားဆိုတော့တို့ဘုရားရှင်ကိုရောမြတ်ကြီးကတက်တက်လို့မစားတော့မေတ္တာဝါဒမဲ့တယ်လို့ပေါ့နော်ဟုတ်လားဒီလိုကမရှိဘူးလားရှိလားအကုသိုလ်ကြီးဖြစ်တာကိုပြောတာနော်ဒါမြင်တက်တက်လို့စားလို့ကုသိုလ်ရတယ်ဆိုတာကတော့ကဲတချို့ကကြီးသေးတယ်နော်တက်တက်လို့စားလို့ကုသိုလ်ရတယ်တဲ့ဒါမြင်တက်တက်လို့စားလို့ကုသိုလ်ရဖြစ်မယ်ဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုဒီဘက်ကလှမ်းဘုရားရှင်ကိုလျှောက်တယ်တန်ဃာတော်စင်မြတ်ကြီးကိုယဟန်တော်တွေကိုတက်တက်လို့စားဖို့ဘုရားကိုသွားပြီးတော့သူကပြည့်ညတ်ခိုင်းတာတကယ်လို့ဒါဘုရားရှင်ကိုယ်တော်မြတ်ကြီးကအသားကြီးနေနဲ့စားလို့အကုသိုလ်ဖြစ်ရင်တမ်းမြင်မှာသိထားပါတယ်တက်တက်လို့စားကြလို့ရောတာကိုလည်းပြည့်ညတ်ပြီးမှသိကြပါတယ်ထို့တော်လည်းပဲဘုရားရှင်ကပြည့်ညတ်လားတတ်တတ်လို့စားရင်ကုသိုလ်ဖြစ်မယ်ဆိုရင်လည်းဘုရားရှင်ကဆွတ်ပြလိုက်ပါပါတတ်တတ်လို့စားလို့ကုသိုလ်ဖြစ်တယ်ဆိုတာကတကယ်ဖြစ်တယ်ဆိုရင်ဘုရားရှင်ကတတ်တတ်လို့စားပြီလို့ပဲ
ပြည့်ညက်ပြည့်မဲ့တဘောမရှိဘူးလားရှိလားဟုတ်တတ်တယ်လို့စားလို့ကုသိုလ်ဖြစ်တယ်ဆိုတာမျိုးကိုပြောနေတာနော်မိမိတို့ကအလားနဲ့ပဲစားစားဘာနဲ့လဲစားစားတဲ့အကုသိုလ်မရှိအောင်စားတတ်ဖို့ကလည်းဘုရားရှင်ကဗရဏထားထားတာစိုက်တဲ့အသားနဲ့စားပါစီတဲ့အဲ့ဒီအသားနဲ့စားတဲ့အခါမှာလောဘမရှိအောင်ဒေါသမရှိအောင်မောဟမရှိအောင်စားရမှာတတ်တယ်လို့စားတယ်ဆိုပြီးတော့ကိုကြိုက်တာကြီးပဲသွားရွေးချယ်ပြီးစားနေပြန်တော့လည်းပဲလောဘပါမပါကိုကြိုက်တာမရရင်လည်းဒေါသဖြစ်မဖြစ်ဟောတတ်တယ်လို့စားပြီးတော့ကုသိုလ်တိုးတာလားအကုသိုလ်ဖြစ်တာလားတတ်တယ်လို့စားရင်ကုသိုလ်ရတယ်ဆိုဒါတွေလည်းရှိသေးတယ်နော်အဲ့တော့မိမိတို့ကတဲ့တတ်တယ်လို့စားတဲ့အခါမှာဩငါတို့ဒီငါတို့အကြောင်းပြုပြီးတော့တရားဝင်မသိသေးပါသေးခြင်းအကျိုးငါဆိုတဲ့မေတ္တာစိတ်လေးပေါ်လိုက်မယ်ဆိုရင်တတ်တယ်လို့စားရတာဒီပြင်ကုသိုလ်မဖြစ်သွားဘူးလားကုသိုလ်တရားတွေမတူလားတူမလားဒါတွေကိုလည်းသဘောပေါက်ရင်းနဲ့နေတတ်တဲ့ပုဂ္ဂိုလ်ကကုသိုလ်ဖြစ်ပါလေမတည်တဲ့ပုဂ္ဂိုလ်ကအကုသိုလ်ဖြစ်ဘူးလားဖြစ်လားအဲ့ဒီဖြစ်ရတဲ့အကုသိုလ်ကုသိုလ်တွေဘလို့အကြောင်းပြုသူအကြောင်းပြုသည်ဘုရင့်ကြောင့်ပြုလေဒါကြောင့်ဥရုဘောဇဏံဒီဥပနိတ္တယပစ္စည်းနာပစ္စယောလို့တခန့်ပါဠိတော်မှာဥပနိတ္တယပစ္စည်းမှာဖယားရှင်ကအခြေမဟောခဲ့ဘူးလားဟောထားတယ်နော်ဥရုကြောင့်လည်းအကုသိုလ်တွေဖြစ်တယ်ကုသိုလ်တွေဖြစ်တယ်အာရကြောင့်လည်းဒီကုသိုလ်တွေဖြစ်တယ်အကုသိုလ်တွေဖြစ်တယ်မဟောမဟုတ်လားဟောတာလားနောက်တစ်ခါပုပ္ပလောကိဥပနိတ္တယပစ္စည်းနာပစ္စယောပုပ္ပိုလ်ကြောင့်လည်းတဲ့ကုသိုလ်အကုသိုလ်ရှိရတယ်ဘုသူကြောင့်လည်းပုဂ္ဂိုလ်ကြောင့်လည်းအကုသိုလ်ကုသိုလ်ဖြစ်ရတယ်ဆိုတာကိုကဲမနေ့ကဒိဋ္ဌိတွေကိုကိုယ်ွယ်တဲ့ပုဂ္ဂိုလ်တွေသင်ကြည့်တယ်နဲ့အဲ့ဒီဒိဋ္ဌိကြီးပုဂ္ဂိုလ်တွေကိုအမိပြုပြီးတော့အကုသိုလ်တွေဖြစ်ခြင်းနဲ့ဖြစ်လိုက်တာဘုရားနဲ့တကပရိသဝဟံတော်ကြီးကိုတော့တီချုံပြန်လဲအဖြစ်မဖြစ်လာဘူးလားဘုသူမီဖြစ်တာကြောက်ကြရမကောင်းလားကောင်းလားအချိန်မီလေးဘုရားပြုတော့ပုဂ္ဂိုလ်ကိုအမိနဲ့ပြန်ပြီးတော့ကိုယ်ွယ်ွယ်လဲရလဲရတော့ဖြစ်လဲပြန်လဲရတော့တာကအပေတကားပြီးပြီးနိဗ္ဗာန်တော့မရဘူးလားကုသိုလ်တရားတွေမတိုးတော့ဘူးလားကံမြဲအဲ့လိုကုသိုလ်တရားတူရတာလည်းဘုသူမီဖြစ်မိမိတို့တဲ့တူနဲ့တူကိုယ့်ရဲ့မိသားစုတွေပြန်ကြည့်ပြန်ကြည့်တဲ့အခါမှာလည်းတူနဲ့တူအမိပြုတ်ပြီးတော့မှာတဲ့တယောက်ကကုသိုလ်ပြုခြင်းနဲ့တယောက်ကတဲ့ကုသိုလ်ပြုတာကိုစိတ်ဝင်စားဘူးအဲ့တော့ကုသိုလ်ပြုကိုတိုင်နေလိုက်ပြီဆိုရင်ကုသိုလ်ပြုတာချက်ကိုအကုသိုလ်တွေကမများဘူးလားများပါဘူးဟောမင်းတို့ကကုသိုလ်ပြုဘယ်လောက်ပဲသိတာငါမှဒီမှာဘယ်လောက်တော့ရှားရလဲပွေရလဲမင်းတို့ရှားဖို့အတွက်ဝတ်ဖို့အတွက်နေဖို့အတွက်ဘယ်လောက်တော့ကြိုးစားရတယ်လဲဟဲ့နဲ့အဲ့လိုနဲ့တဲ့ကဲမိမိတို့ရဲ့တန်တန်မှာကုသိုလ်တရားတွေတိုးလာတာအကုသိုလ်တရားတွေဖြစ်တာလားဘာလို့မီဖြစ်တာတချို့ကြတော့လေတဲ့ဩသူကဒီလိုလုပ်ပြီးလို့ငါစားနေတောင်းနေရတာဝတ်နိုင်ရှင်နေနေတာသူများနဲ့ခံလို့နေနိုင်တာဆိုပြီးတော့ကဲသူများအသက်ကိုတက်ပြတ်ပြီးရှာနေတဲ့ကိုယ့်ရဲ့လျောက်ျားကိုသူကတော့အားပေးပြီးတော့အားမဖြစ်တာတော့မရှိဘူးလားရှိလားအဲ့လိုအကုသိုလ်တရားတွေတိုးလာကြတယ်ဘာလို့မီဖြစ်မရှိဘူးလားရှိလားဒုက္ခမှာအများကြီးပဲနော်အဲ့တော့ပုဂ္ဂိုလ်ကမီပြီးတော့လေအကုသိုလ်ကုသိုလ်တွေဖြစ်တာပါသည်အဲ့တော့မိမိတို့ကတဲ့ဩဥရုကိုအကြောင်းပြုပြီးကုသိုလ်ဖြစ်အောင်နေတတ်ဖို့အာဟာရတွေကိုအကြောင်းပြုပြီးကုသိုလ်ဖြစ်အောင်နေတတ်ဖို့မိမိတို့တဲ့ပုဂ္ဂိုလ်ကိုမီပြီးတော့လေကုသိုလ်တွေဖြစ်အောင်နေတတ်ဖို့အရင်မကြည့်လားကြည့်လားသင်္နန္တနံပြီးတဲ့ဥပမိတ္တယပစ္စည်းနာပစ္စယောကျောင်းအိယာနေရာတွေကိုအကြောင်းမီပြုပြီးတော့လေတဲ့ကုသိုလ်အကုသိုလ်ဖြစ်ကြနေတယ်အိယာနေရာတွေနဲ့ပတ်သက်ပြီးတော့လေတဲ့အကုသိုလ်တွေလည်းဖြစ်ကြကုသိုလ်လည်းပဲဖြစ်ကြတယ်။အဲတော့နေရာဆိုင်ကလေးတွေကိုတဲ့မိမိတို့အမိပြုပြီးတော့မှဟောငါတို့ဒီလိုနေရတာချင်းချင်းတားတားနဲ့တရားအထုတ်နိုင်တာဟောဒီလိုအခုရှင်နေကြမှာလားကျမ္မာပါတိချမ်းသာပါတိဟောနေရာကိုအမိပြုပြီးပါဖြစ်အခုတို့ဖြစ်ရတယ်နော်ဟောငါလေဒီနေရာမှာအထုတ်ရတယ်ဒီနေရာကျတော့ဟိုနေရာဆားတယ်ဟောဒီလိုလေးနဲ့ပတ်သက်ပြီးတော့စိတ်ချင်းဉာဏ်ဖြစ်သွားရင်အဲနေရာကိုအမိပြုပြီးတော့လည်းအခုတို့ကမဖြစ်နိုင်ဘူးလားဒါကတရားနယ်ပယ်မှာအမိဆက်ဆုံးပြောနေတာပါနော်မိမိတို့လောကမှာဆိုတော့အကျည်ကြီးမရှိလားရှိလားအဲမိမိတို့အယောင်ဝင်နဲ့ပတ်သက်လို့ပဲပြောမလားစီးပွားဆိုင်တဲ့နေရာနဲ့ပတ်သက်လို့ပဲပြောမလားအလုပ်ကိုင်းတဲ့ပတ်သက်လို့ပြောမလားယာတိခံတာနဲ့ပတ်သက်လို့ပဲပြောမလားနေရာမျိုးတော့မရှိဘူးလားအဲမှာကုသိုလ်တွေလက်ဖြစ်တာအများကြီးပဲအကုသိုလ်ဖြစ်တာတွေလည်းအများကြီးပဲဘယ်ဟာဖြစ်မယ်ချက်ဘယ်ဟာဖြစ်တာအများမယ်ချက်လို့မနေဆိုင်ရင်ပေါ့နော်ကြောက်စရာကောင်းတော့အောင်ကိုဩဒီတရားတွေဟာတကယ်ကိုမှန်မှန်လားဆိုတာကိုပဋ္ဌာန်းတရားတည်တဲ့မိမိတို့အတွေ့ကိုဉာဏ်ရောက်အောင်လို့ခန္ဓာထဲမှာရှိတဲ့သရုပ်တွေကိုပေါ်ပေါ်ပြီးဟောမတော်ဘူးလားအဲ့ဒီသဘောတွေအမှန်ကိုကောင်းစွာနာရဖို့အတွက်ကလည်းဘုသူ့မိရမယ်အဲပုဂ္ဂိုလ်ကိုမိရအောင်လေမိမိတို့ကပုဂ္ဂိုလ်တွေကိုတဲ့အမိပြုပြီးတော့မှတဲ့ကိုယ့်ရဲ့တရားအသိတွေကို
သူပို့ပြီးတော့မြင်တဲ့အမြင်အောင်အပိတွေတရားတွေတိုးတဲ့တိုးအောင်လည်းပဲကျေးဇူးများစီတဲ့အဆင့်တွေကမရှိကြဘူးလားပုဂ္ဂိုလ်ကိုမိပြီးတော့လည်းပဲတဲ့ဒီတရားတွေကိုသုံးလို့တဲ့စိတ်တွေနဲ့လည်းပဲတဲ့ကိုယ်မှကမျက်နာရတာတွေကမရှိဘူးလားပြဲအဲ့ဒါလေးတွေကိုတဲ့သာရကချုပ်ပြီးတော့ Facebook ပတ်နဲ့လည်းတော်တော်များများမမေ့ရလေအောင်ဒိဋ္ဌိတွေနဲ့ချုပ်ပြီးတော့အမှန်တရားတွေရဲ့အရှိကိုလည်းကောက်စွာသိရအောင်ကတ္တဗ္ဗဖရာလက်ထက်တုန်းကဖြစ်ပေါ်ခဲ့တဲ့ဇလန်းလေးတစ်ခုပေါ့သတ္တဗ္ဗမြတ်စွာဘုရားလက်ထက်တုန်းကတဲ့ရာတရားမှာကြောင်းတိုင်ပုံကြီးဖြစ်ခဲ့တယ်တဲ့သာသနာတော်မှာတကယ်ကိုရတော့ရခဲ့သာသနာရဲ့တတော်သားအနေနဲ့ယဟန်တော်တပါးမှာကြောင်းတိုင်ပုံကြီးဖြစ်ခဲ့တော့ဒီရွာမှာကလည်းသာသနာကိုကြီးမျိုးတဲ့တရားကနေပြီးတော့ကြောင်းစောက်ပြီးလှူပေးလိုက်တယ်အဲ့တော့သူ့မှာနေရာဆိုင်ကင်းလေးမရသွားဘူးလား။သမီးရင်းနဲ့အဲ့ဒီကျောင်းတိုင်ဆုံးကြီးဒီတဲ့ကျောင်းနဲ့ကမ်းနဲ့နေရပြီ။အဲ့လိုနေရတဲ့အခါမှာတနေ့ကြတော့အဲ့ဒီရွာကိုအလွန်ကိုတဲ့ကြီးမျိုးကြီးအောင်တရားအသည့်အလွန်ဆက်မြက်စွာကိန်းနေတဲ့ယဟန်တော်တပါးကကြွလာ။ယဟန်တော်ဆိုတဲ့ယဟန်တာနော်။အဲ့ဒီယဟန်တာတပါးကကြွလာတော့အပင်ပြေအမူရာဟာအလွန်ကိုစင်ပြေပြီးတော့ကြီးမျိုးကြီးမကောင်းဘူးလား။အဲ့ဒီကြီးမျိုးကြီးအောင်တဲ့အပင်ပြေကိုမြင်တွေ့လိုက်ရတဲ့ဒီတကားကတဲ့သမဏတော်မှာကြီးမျိုးရင်းဆွဲရှိတဲ့အတွက်ကြောင့်မလို့အဲ့ဒီယဟန်တော်ကိုအလွန်ကိုကြီးမျိုးသွားတယ်။ဒါကြောင့်မလို့လည်းပဲအိမ်မှာပြင်ပြီးတော့ရှင်လေးကပြီးတော့မှယောမသတင်းသုံးဖို့အတွက်ဆိုပြီးပြင်ဆောက်ပါတယ်။အဲ့လိုပြင်ဆောက်လိုက်တဲ့အခါကျတော့သူကနေပြီးတော့မှတခါကြောင်းကိုခေါ်တော့ပြင်သွား။ကျောင်းရောက်တဲ့အခါကျတော့မှကျောင်းနယ်ဆရာတော်ကိုလျှောက်ထားတဲ့အရှင်ဘုရားပါရိအာကန်တုကဒီမှာအနည်းငယ်တော့ရက်ဒီမှာသတင်းသုံးပါလိမ့်မယ်ခင်ဗျာ။ဒါကြောင့်မလို့ဟိုတကအဆောင်ကိုတပြိတော့ဒီအာကလူချက်ကိုရှင်းပြပါမယ်ခင်ဗျာဆိုပြီးတော့ချက်ချပြီးတော့စက်ကြနနရှင်းပြတယ်ကြီးညိုတဲ့တရားတရားနဲ့အပြင်းပြင်းကလေးတွေအဲ့ဒီယဟန်တော်ပေါ်မှာအလွန်ကိုပဲညှို့ထားတာကိုကျောင်းတိုင်ဆရာတော်ကမမြင်ဘူးလားအဲ့လိုမြင်ရတဲ့အခါမှာသူဒီတဲ့သူ့ရဲ့တကာတဲ့ကျောင်းဆောက်ပြီးတဲ့တကာတော်အဲ့ဒီတကာကိုမှီပြီးတော့မှာတဲ့ဒါဖြစ်လာလဲမေးတော့ဩစီစံအခုမှရောက်လာတဲ့ကိုတော်ကိုတဲ့ငါတကာကြည်ညိုနေလိုက်တာကြာရင်တော့ဒီကိုတော်နောက်ကိုပါမြန်းပါသွားခဲ့ရင်ဆိုတော့ပုဂ္ဂိုလ်ကိုမှီပြီးတော့သူ့မှာတဲ့တစ်ဖက်တော့ကြည်ညိုပြအပြင်းမြင်ရှိတဲ့ယဟန်တော်အပေါ်မှာမနာလိုမရှိစိတ်မဖြစ်လာဘူးလားသူ့ရဲ့နန္ဒမမနာလိုမရှိစိတ်ဖြစ်လာတာဒီကုသိုလ်တရားလားအကုသိုလ်တရားလားဒီအကုသိုလ်တရားဒီဘသူ့မိဖြစ်ဘယ်သူတကာဆိုတဲ့ပုဂ္ဂိုလ်ပေါ်မှာအမိပြုပြီးတော့ကြည်စံတော်ငါရဲ့တကာတော့ဒီကိုယ်တော်နောက်ကိုပါသွားတော့မှာပဲဆိုပြီးတော့အဲ့ဒီပေါ်မှာမလိုတဲ့အနေထားအကုသိုလ်တရားဖြစ်ပေါ်လာပြီနော်အဲ့လိုဖြစ်ပေါ်လာတဲ့အခါကျတော့သူ့မှာတဲ့ဘာတွေဖြစ်လာလဲပြီးတော့အော်သူ့ရဲ့တန်တန်ထဲမှာဖြစ်လာတဲ့အကုသိုလ်တရားဟာရော့နေမသွားဘဲနဲ့တရားကနေပြီးတော့အရှင်ဘုရားတဲ့နောက်နေ့မနေ့မှာတတိတော်ရဲ့အိမ်ကိုရဲ့အဲ့ဒီအာကန်လူနဲ့အတူအာလုံးစိုးစားကြွတော်မူပါဘုရားလို့လျှောက်ထားလိုက်တယ်။အဲ့လိုလျှောက်ထားပြီးတဲ့အခါကျတော့ပြန်သွားတဲ့နောက်နေ့မနေ့မှာသူကနေပြီးတော့ညကလည်းစဉ်းစားတယ်။အော်ငါရဲ့တရားဟာအခုမှတွေ့ရတဲ့ဒီယဟန်တော်ကိုတော်တော်ကြည့်ယူပါလား။ကြာရင်တော့ဖက်ရကြည့်ရဲ့ဆိုတဲ့အကုသိုလ်တရားတွေဟာတဲ့ကဲရော့သွားတာလားသူစဉ်းစားတိုင်းတိုးနေတာလားအတုမီဖြစ်နေတာပုဂ္ဂိုလ်ကမီဖြစ်နေတာနော်ဒါမြင်အကုသိုလ်တရားတွေကိုတဲ့ရော့နေအောင်မတိုးစားတဲ့နဲ့သာမဏေတွေနဲ့ဆုံးပြီးဘုရားဆိုရင်တရားတော်တွေနဲ့နားထားတဲ့ကမ္မထံတရားတွေကိုလည်းပဲစူးစားပြီးတော့တဲ့အလိုက်တဲ့လေးနှလုံးသွင်းခဲ့တဲ့ဒီကိုယ်တော်ခမမအခုကြည့်စမ်းနဲ့ဆင်ကျင်နိုင်တဲ့တရားဟာအနည်းငယ်များတော့မှမတည်ဘဲနဲ့အကုသိုလ်တရားတွေဟာပုဂ္ဂိုလ်ကိုမီးပြီးတော့ဖြစ်မနေရဘူးလားဖြစ်နေပါဗျာဒါကိုပဲပထမပါဠိတော်မှာပုဂ္ဂလောတိဥပနိတယပစ္စယနာပစ္စယောလို့ဟောမှသာဘူးလားဟောထားတယ်နော်မိမိတို့တဲ့ပရိသတ်သမုပ္ပါဒ်နဲ့ကြည့်မယ်ဆိုရင်ကဲကိုယ့်ရဲ့တကားဆိုတဲ့အာယုံလေးဒီသူ့ရဲ့မနှောမှာမချင်ဘူးလားဖြစ်ပါဗျာဒါမြင့်အာယုံဆိုတဲ့သူ့တကားရဲ့အာယုံကိုပြုလိုက်တာကဓမ္မယုံတော်အဲ့ဒီဓမ္မယုံလေးမှာဟောဒီကနေပြီးတော့မနှောမှာလာပြီးတော့လဲချင်လိုက်တော့တဲ့သူ့မှာသေးသေးလေးမပေါ်ဘူးလားပါစိတ်ပေါ်သေးသေးပေါ်ပါသေးသေးလေးပေါ်နေတာသေးသေးဆိုတာတခြားလားအရှိကံလားမိမိရဲ့စိတ်ထဲမှာအတွင်းမှာပေါ်နေတဲ့စိတ်ချက်မျိုးမှာသေးသေးတော့တိတ်မပါဘူးလားအာ
တယ်အဲ့ဒီကိုယ်သိကြီးကနေပြီးတော့တဲ့ဆက်လက်ပြီးတော့သူ့မှာကတွေးတိုင်းတွေးတိုင်းမှာအော်ငါရဲ့တကားဒီဟောဒီကိုတော်ကဘုမမြင်ရတယ်နဲ့တည်ရှိနေတာပဲအဲ့လိုရှိနေတာပဲလို့တိလေသူ့ရင်ထဲမှာမနာလို့ဒီမဖြစ်လာဘူးလားတခါလားမစ္စရိယလားကုသိုလ်လားအကုသိုလ်လားတွေးတိုင်းတွေးတိုင်းပေါ်မပေါ်ပေါ်တိုင်းပေါ်တိုင်းကုသိုလ်ဖြစ်တာလားအကုသိုလ်ဖြစ်တာလားအဲ့ဘုမမြင်ဖြစ်တာလဲပြီးတော့သူ့တကားဆိုတဲ့ပုဂ္ဂိုလ်ပေါ်မိပြီးတော့မှာတဲ့သူခမဖြစ်နေတာနော်ဒီပုဂ္ဂိုလ်ကိုအဲ့ဒီနောက်ကိုပါတော့မှသူမကြောက်ဘူးလားကြောက်ဘူးဆိုရင်မှုတွေတော့မဖြစ်ဘူးလားအဲ့ဒါလေးကိုပြန်ကြည့်လိုက်တဲ့အခါကျပရိသနုပ္ပန်နဲ့ကြည့်လိုက်တော့တဲ့မိမိတို့တဲ့ဟောဒီအတွေးအာယုံထဲမှာပြနေတဲ့ဓမ္မယုံဆိုတာလေပုဂ္ဂိုလ်လားခန္ဓာလားပုဂ္ဂိုလ်လားခန္ဓာလားကဲဓမ္မယုံဆိုတော့အပုံတရံအနေနဲ့သူအာယုံပြလိုက်တဲ့သူ့တကားဆိုတော့ကဲရုပ်တရားမဟုတ်ဘူးလားကဲပေါ်လာတဲ့အာယုံလေးကဓမ္မနော်ကဲဒီဘက်ကနေပြီးတော့မနောဆိုတာကလည်းတခြားလားဓမ္မပဲလားစိတ်မှာပေါ်တော့မှာကိုအဲ့တော့ဒီစိတ်ပေါ်မှာဟောဒီအာယုံကြီးကလာပြီးတော့ထင်လိုက်တော့တွေးစိတ်ကြီးမလာဘူးလားတွေးစိတ်ဆိုတာတခြားလားနာမည်ခန္ဓာ၄ပါးလားအဒီနာမည်ခန္ဓာ၄ပါးကလည်းပဲတဲ့ဒီဘက်ကအကြောင်းကြောင့်မပေါ်လာရဘူးလားအဲဓမ္မယုံနဲ့မနှောနဲ့တက်လိုက်တဲ့အခါမှာတွေးစိတ်ကြီးပေါ်လာတယ်ဟောဒီတွေးစိတ်ကလည်းပုဂ္ဂိုလ်တရဝါလားခန္ဓာလားပရိသတ်ဘုံပြဘူးလားပြပြီလားအခန္ဓာတို့မတိတမရတော့တဲ့မိမိတို့အခုအချိန်ကမှာပုဂ္ဂလောပိဥပနိတ္တယသစ္စေနာသစ္စယောဆိုတော့ပုဂ္ဂိုလ်ကိုအကြောင်းပြုပြီးပြောနေတဲ့နဲ့ပုဂ္ဂိုလ်အဖြစ်ဘလောက်ပဲဟောနေဟောနေတကယ်တမ်းရှိနေတာကပုဂ္ဂိုလ်လားဓမ္မလားအဲ့ဒါလို့ဓမ္မပဲလို့ကောက်ကပြနိုင်ဖို့အတွက်ကလည်းပဲတဲ့ဘုသူ့မိရပြန်တယ်ပုဂ္ဂိုလ်မိကြီးပြန်သိရတာနော်ဘုသူ့မိကြီးပြန်သိရတာကဲခေါင်းတော်ရဟန်းတော်ကတော့သူ့မှာသိစိတ်ကနေပြီးတော့တဲ့မနာလိုတဲ့မသိရမပေါ်နေဘူးလားမိမိတို့ကတရားနာလိုက်ရတဲ့အခါမှာအော်အာယုဆိုတာလေဒါလေးပဲဓမ္မယုဆိုတာရုပ်နာပဲဟိရုပ်ကိုအာယုပြီးတော့သူတရားပဲနာမ်ကိုအာယုပြီးတော့နာမ်တရားပဲသုံးလို့ဆိုတာဓမ္မပဲဒီဘက်မှာမနောဆိုတာလည်းဓမ္မပဲသူတို့ကခုအကြောင်းပြုလို့ပေါ်လာတဲ့သိစိတ်ဆိုတာလည်းဓမ္မပဲပုဂ္ဂိုလ်တ attva ပါလားငါးကောင်းသူ့ကောင်းပါလားဓမ္မတစ်ခုပေါ်လိုက်ဓမ္မတစ်ခုချုပ်လိုက်နောက်တစ်ခုစားထိုးလိုက်ဒါဒီပဲပြနေတာအဲ့တော့တဲ့ဒီဓမ္မတွေပေါ်မှာနှလုံးသွင်းသိနေတဲ့ပုဂ္ဂိုလ်မှာဒိဋ္ဌိဆိုတဲ့အကုသို့ကလာပြီလားအဲဒီပုဂ္ဂိုလ်ကိုအာယုံပြုပြီးတော့မြင်နေရတဲ့အသွင်လေးပေါ်မှာဟောဒါလေးကအစင်းအာယုံပါလားဟောဒါလေးကမြင်သိသိပါလားဆိုတဲ့ယုံဉာဏ်ပေါ်မှာနှလုံးသွင်းပြက်လိုက်မယ်ဆိုရင်ဒုတိယကလည်းပဲသူ့သဘောသူ့လုံးလုံးနံတရားကလည်းသူ့လိုသူ့လုံးဆိုတော့ခန္ဓာသဘောပေါ်မှာမြင်ရောက်သွားရင်ဒိဋ္ဌိကွာတဲ့အမြင်အကျဉ်းဒီအောက်မှာပဲဖြစ်တာပြက်တာလေးတွေကိုမြင်လိုက်ရရင်ဒီဘက်ကမစ္စရိယပေါ်မလားပေါ်ဖို့ကိုမရဘူးနော်အဲ့ဒါလို့ဆိုရင်မိမိရဲ့တန်တန်မှာတဲ့ကဲဆရာသမားဆိုတဲ့ပုဂ္ဂိုလ်ကိုအမိပြုပြီးတော့ဒီကိုမကအာဟုတို့ဖြစ်ခွင့်ရှိပါမလားအာဟုတို့ဖြစ်အောင်နေတော့မယ်ဆိုတာဒီလိုနေခိုင်းနေတာနော်အခုတဲ့သာမဏေတော်မှာစုံပါတယ်ဆိုတဲ့ယဟန်တော်ခမညာမှာအခုကြည့်တယ်နဲ့ကိုယ့်ရဲ့တဘာဓမ္မအပေါ်မှာအကြောင်းပြုပြီးတော့မြန်ဖြစ်နေလိုက်တာတဘာအပေါ်မှာမနာတို့မရှိသိနေဘူးအာဟုတုရားတွေမပေါ်ဘူးလားပေါ်တာအဲ့ဒါလို့ပေါ်ပြီးအတွေးထဲမှာလည်းသူမငြင်းချမ်းနိုင်ဘူးအာဟုတုတွေဖြစ်နေတာဘာလို့တရားမနာလို့လားဆိုတော့လေမဟုတ်ဘူးကိုယ်တိုင်ကိုယ်ကြအာမထုတ်ခဲ့တာလဲဆိုတော့လေမဟုတ်ဘူးအာလည်းထုတ်ခဲ့ပါတယ်ကိုယ်တိုင်ကိုယ်ကြလည်းနာခဲ့ပါတယ်သို့တော်လည်းပဲတဲ့ဒီတရားတွေပေါ်မှာတဲ့အမြင်မှန်အသိမှန်တွေကောင်းစွာမသိတဲ့အတွက်ကြောင့်မလို့အခုဒီစံစိတ်ကိုအလိုလိုက်လိုက်တော့ဒုက္ခကိုမများဘူးလားများလားကုသိုလ်တွေတိုးတာလားအကုသိုလ်တွေတိုးတာလားသာသနာတော်မှာနေပြီးတော့ပေါ့နော်အဲ့တော့အကုသိုလ်တရားတွေကဒီရင်နဲ့တိုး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 ပြီးတော့လာလိုက်တာကြည့်လိုက်တာနဲ့ကြည့်လိုက်တော့မိမိတို့ပြိဿုံမဲ့နဲ့တွေ့တဲ့အခါမှာအော်ဒီအာယုံကြောင့်ဒီမှာကျေးဇူးပြုပေါ်လာရတဲ့အကျိုးတရားဒီအကြောင်းကိုပြန်ဆိုင်ရင်ဒီဘက်ကအကျိုးတရားတွေးစိတ်ဒီတွေးစိတ်ကိုကြောင်းကိုဆိုင်ရင်ဒီဘက်မှာမစ္စရိယစိတ်အကြောင်းအကျိုးအကြောင်းအကျိုးဒါပဲမတော်လားတော်လားပြိဿုံမဲ့နဲ့ကြည့်တော့အကြောင်းအကျိုးအကြောင်းအကျိုးအကြောင်းအကျိုးဒါပဲရှိတော့အကြောင်းနဲ့အကျိုးပဲရှိတယ်နော်ခန္ဓာအကြောင်းခန္ဓာအကျိုးခန္ဓာအကြောင်းခန္ဓာအကျိုးခန္ဓာအကြောင်းခန္ဓာအကျိုးပုဂ္ဂိုလ်တ attva ပါလားအခုမိမိတို့ကိုပုဂ္ဂလောကီဆိုတဲ့ဒီတရားလေးကိုဥပနိတ္တယပစ္စည်းနဲ့ပုဂ္ဂိုလ်ပေါ်တင်ပြီးကျေးဇူးပြုတာလေးတွေကိုအကုသိုလ်တွေဖြစ်တယ်ကွာအကုသိုလ်တွေဖြစ်တယ်လို့ဒီလိုဟောပြနေတဲ့မိမိတို့ရဲ့ဓမ္မအစဉ်ပေါ်မှာဉာဏ်သက်ဝင်ရင်ပုဂ္ဂိုလ်ဆိုတာပါလားအဲဒါလေးကိုလည်းပြန်မြင်အောင်ကြည့်ရမှာနော်အဲ့တော့မှပုဂ္ဂိုလ်ပြောက်ပြီးဓမ္မအမြင်ကိုရဖို့အတွက်ကလည်းဘုသူ့မိရပြန်တယ်
အဲဒါလေးကိုလည်းမမိပါနဲ့အဲဒါလေးတွေကိုသိစေခြင်းသိစေခြင်းကိုသင်ခဲ့သင်ခဲ့နဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကပုဂ္ဂလောပြီတဲ့ဥပနိဒိယပစ္စေနာပစ္စယောဆိုပြီးတော့ပုဂ္ဂိုလ်ကိုအမိပြုပြီးတော့လဲကွာတဲ့ကုသိုလ်တွေလည်းဖြစ်တယ်ကွာမကုသိုလ်တွေလည်းရတယ်ကွာဆိုတာဒါလေးကိုသိစေခြင်းလို့ဒီလိုပြောသွားတာပါအဲ့တော့ဓမ္မအစဉ်လေးကိုပြန်ကြည့်တဲ့အခါမှာကျွန်တော်တို့ကဒကာပေါ်မှာကြောက်ကြည့်ပြီးတော့တဲ့ကျွေးလိုက်တဲ့အတူလေးပေါ်မှာဘယ်အာယုံကအဲ့ဒီကိုယ်တော်ပေါ်မှာသူဒီမနာလို့မရှိခွင့်ဖြစ်လို့လားဖြစ်နေလားအဲကုသိုလ်လားအကုသိုလ်တွေလားအဲဒီအကုသိုလ်တွေကမနောကံဘောတော်လောက်ကိုဖြစ်နေတာ။ဒါမျိုးသူ့မှာကတဲ့သတိပေါ်လာရင်ဂရေတသိမ့်တဲ့နော်။စိတ်တသိမ့်ကလက်ချက်တွေတွေ့မှာကိုဂရေတသိမ့်မပေါ်လာပေါ်လာ။သူ့ပေါ်နေတဲ့စိတ်ကကုသိုလ်လားအကုသိုလ်လား။အကုသိုလ်စိတ်လေးကပေါ်လိုက်ချွတ်သွားလိုက်နောက်တစ်စိတ်စားထုတ်လိုက်အကုသိုလ်စိတ်ပဲ။ဒါနောက်တစ်စိတ်စားထုတ်လည်းအကုသိုလ်စိတ်ပဲဆိုတော့အကုသိုလ်စိတ်လေးတွေဟာတိမ်မုံတိမ်မုံတိမ်မုံချီတော့ဖြစ်မသွားအောင်လား။အတူနဲ့ခြင်းနဲ့ကိုတည်နေတဲ့အတွက်စောက်ညာကောင်းမကောင်း။မိမိတို့ရဲ့တဲ့လက်ချက်တွေတွေ့မှာတဲ့စိတ်ကြီးဂရေတသိမ့်ဖြစ်တယ်ဆိုတော့ဟောဇောလိသောသောယဂရိတသိဇောလိသောသောယဂရိတသိဆိုတော့ကိုယ့်ရဲ့စံတမာတဲ့ဂရိပေါင်းများဆိုတာအကုသိုလ်တရားတွေကတိုးပွားတိုးပွားပြီးတော့များအဲ့ဒီအချိန်ပြီးသွားရင်ကိုယ်တို့မနေဘူးလားကြောက်စရာကောင်းတော့အကုသိုလ်တရားတွေဒုတယ်နဲ့စီမံနေတာဒီသတ္တဉာဏ်အတိပြုပေါ်လို့ပါလေပုဂ္ဂိုလ်ကိုမြည်ပြီးတော့ပေါ်နေတာအဲ့ဒီကနေပြီးတော့မှနောက်နေမနေခြပြန်တော့လေတဲ့အဲဒီအကုသိုလ်စိတ်လေးတွေကတဲ့ချုပ်ဆက်ချုပ်ဆက်ချုပ်ဆက်ပြီးတော့တဲ့ဒီဓာရီကိုပြတ်ပြီးတော့ကုသိုလ်ဉာဏ်အစားထုတ်မလားရှိတော့မဟုတ်ပြန်ဘူးလေအဲ့ဒီသောကသွားဖို့အတွက်ကိုဟောငါဒီတဲ့တကယ်စီမံစံကြံတန်တန်လဲလိုက်ရင်အတန်ပြေသွားရင်တော့ဒီကိုယ်တော်နိုးတော့မှာပဲဒါမျိုးတကယ်စီမဲနေတဲ့ကုသိုလ်တရားပေါ်မှာအာကုသိုလ်မဖြစ်ဘူးလားသူတကယ်စီမဲနေတာစံစီကကုသိုလ်ပဲနော်အဲသူကြောင့်နေရာလေးကိုသူကုသိုလ်တွေကိုတဲ့နေရာလေးနဲ့ပတ်သက်ပြီးအမိကုသိုလ်တော့ကုသိုလ်ရနေတာအဲ့ဒီကုသိုလ်ရနေတဲ့နေရာနေပြီးတော့တဲ့ငါတကယ်စီကိုမြဲဟောအတန်ပြေလေးလဲလိုက်ရင်တော့ကုသိုလ်တော်နိုးတော့ရင်တော့ငါနဲ့လိုက်ခဲ့ရရင်ခဲ့ရကြည်ရဲ့ဆိုတော့အဲ့ဒီမလိုက်ချင်တာကတခါလားအာကုသိုလ်လားဒါမျိုးရင်ပုဂ္ဂိုလ်ပေါ်မှာပြုပြီးတော့အကုသိုလ်မဖြစ်ပြန်ဘူးလား။နေရာပေါ်မှာမိပြုပြီးတော့ဉာဏ်စီးတဲ့ကုသိုလ်ရထားတယ်နော်။ပုဂ္ဂိုလ်ကိုအာရုံပြုလိုက်တော့အကုသိုလ်ဖြစ်နေပြန်တယ်။ဒါချက်ပြန်မကောင်းတာပေါ့။အဲ့ဒီအကုသိုလ်တရားကြီးကြောင့်တဲ့တုံးခေါက်တော့လည်းတဲ့နိုးမှဆိုလို့လက်ပဲကုန်တယ်မခောက်ဘူးလား။အဲ့တော့ကံရကံလေးမြောက်အောင်သူစိုးစားနေတဲ့အချိန်မှာကုသိုလ်လားအကုသိုလ်တွေလား။ဘာလို့မဖြစ်နေတာ။သူမဖြစ်မဖြစ်ဖြစ်နေတယ်နော်။အဲ့ဒီကနေတပါးလေးကျွတ်သွားတယ်ကျွတ်သွားတဲ့အခါဟိုလိုတဲ့အခါကျတော့မဖြစ်ဘူးလားဖြစ်ပါပါသူကျိုးစားတဲ့နေရာကာယကံတွေလည်းအာဟုတုတွေကြီးပဲဝစီကံတွေလည်းအာဟုတုတွေကြီးပဲမနောကံကြီးတော့လည်းဘုသူ့မိဖြစ်နေတာဒါဆိုပဲပုဂ္ဂလောပိဥပနိဒိယပိစိဏပိစိယလို့မဟုတ်ဘူးလားပဲဓမ္မအရှင်ရဲ့ပြန်ကြည့်တဲ့အခါကျတော့ဓမ္မကြောင့်လည်းမနောနဲ့တိုက်တော့သွေးစိတ်ပေါ်တယ်သွေးစိတ်ကလည်းဒီဘက်ကမစ္စရိယကိုကျေးဇူးပြုတယ်မစ္စရိယကလည်းအာတိလာတယ်ကံလီရောက်တဲ့အချိန်အောင်မတော်ဘူးလားသတိပြည့်ရင်ပိစိတ်မို့အနစ်ကလည်းတော့မဆက်ဘူးလားဆက်ပါပါဘယ်နေပဲဆက်တာမြမကစက်လိုက်ရလားဆိုတဲ့မျက်စိနာကလာကိုစိတ်မရှိဘူးလားမနောဆိုတဲ့မိမိရဲ့စိတ်အတွေးထဲမှာတဲ့ဒီဓမ္မယုံနဲ့စက်လိုက်တဲ့အခါကျတော့သွေးစိတ်လေးကဖတ်တော့ကြောင့်ပေါ်လာပြီးဒီချိန်ကမှာတဲ့အာယုံလေးကခံပါလိုက်တော့ဝေဒနာကပေါ်ပြီးဝေဒနာပစ္စယတဲ့ဒီဘက်မှာသနာဆိုတဲ့ကူးသွားတဲ့သဘောလေးကတဲ့ဒီအာယုံလေးကဒကာဒကမဘုံမသူကမတန်ခင်းနေသနာမလာဘူးလားကုသိုလ်လားအကုသိုလ်လားသူခင်းနေတဲ့တတ်မဲ့နေတဲ့ဒီတော့ဒီတကားဒီတဲ့အဲ့ဒီကိုယ်တော်ကပါမကိုသူမဆွေးရင်လားဆွေးရင်လားဆွေးရင်တော့တော့ကမလာဘူးလားအဲ့တော့ဒီကိုယ်တော်ကမလာလို့မဆွေးနိုင်ရဲ့တဲ့မစ္စရာတွေကမလာဘူးလားဟုတ်ပါဘူးအာကုသူတွေလောက်ဆိုးသွားလေအခုကိုမီဖြစ်နေတာတော့ကိုယ်ကိုမီဖြစ်ပြီးတော့သူ့မှာဒီကစံရောက်ပြီးတိုင်အောင်လေစံတရားတွေစံတရားတွေနဲတာမှမဟုတ်ဘူးဆုထားလိုက်တာကုသူနဲ့ဆုတာလားအာကုသူနဲ့ဆုတာလားအာကုသူနဲ့ဆုနေတဲ့တရားတွေကိုပြန်ကြည့်လိုက်တဲ့အခါကျတော့အာယုံကလည်းပဲဓမ္မဒီဘက်ကနေပြီးတော့အာယုံနဲ့တိုက်တဲ့နေရာကလည်းဓမ္မဒီအာယုံနဲ့ဟောဒီဒွါရတိုက်ဆုံပြီးတော့ဖြစ်ပေါ်လာတဲ့သွေးသိကလေးကလည်းဓမ္မဒီဘက်ကမစ္စရာကလည်းဓမ္မမစ္စရာအာဒီမဥပါဒံကလည်းဓမ္မဒီဘက်ကသူ့နေတဲ့ကံတွေကလည်းဓမ္မသမီးရဲ့နဲ့မိမိရဲ့စံတန်မှာဩဒီတရားတွေကိုကောင်းစွာနာကြတဲ့အတွက်ပုဂ္ဂိုလ်တ attva စိတ်သုံးနေတဲ့တုံညကစိတ်ရဲ့အမြင်တော့မရတော့ဘူးလားဩဓမ္မပေါ်လိုက်ဓမ္မအစာထိုးလိုက်ဓမ္မပေါ်လိုက်ဒါလေးချုပ်လိုက်အစာထိုးလိုက်အဲ့လိုမျိုးအတိလေးတွေကိန်းသွားတဲ့အတွက်သက်သာရဒိဋ္ဌိကိုမကွာဘူးလားသိတိကွာတယ်ဆိုတာပုဂ္ဂိုလ်တ attva စိတ်သုံးမှနော်ဒါဆိုပုဂ္ဂိုလ်တ attva စိတ်သုံးတဲ့အမြင်လေးကိုလည်းပဲမိမိတို့ကသိတော့ပါလေအကြောင်းအကျိုးလေးပြလိုက်တော့ကိုယ့်ရဲ့စံတန်မှာဉာဏ်ရောက်တဲ့အတ္တိလေးကကိန်းသွားမယ်ဆိုရင်ဒီဉာဏ်ကုသိုလ်တရားတွေဘသူ့မိဖြစ်လာတာပုဂ္ဂိုလ်ကတင်ပြလိုက်တဲ့အချိန်မိမိတို့ကနေပြီးတော့အာရုံပြုပြီးဒီဓမ္မအစဉ်လေးကိုသိခွင့်ရသွားတာ။ဟောကြားပြီးမဲ့ပုဂ္ဂိုလ်ကမသိရင်သူ့ကိုအမိပြုပြီးတော့တရားရပါမလား
ဒီတရားရပုံလေးကိုတစ်ခါတော့လည်းကြည့်လေစင်္သာရိပုတ္တကြီးဟာတဲ့အလောင်းတော်ဘဝမှာသူဒီဥပဒိတအနေနဲ့အလောင်းတော်ဘဝလေးရှိတော့ကတရားမနာရတဲ့အခါမှာပါရမီတွေဘလောက်တည်းပြည့်ပြည့်တဲ့အမိမရှိသေးတော့မရသေးဘူးအဲ့ဒီချိန်ကမှစေအတ္တိဆိုတဲ့ကြီးမျိုးပွင့်ရအပင်ပြင်းတဲ့ဒီကိုယ်တော်လေးကိုမြင်ရတဲ့အခါမှာသူဒီနောက်ကနေပြီးတော့အတန်လေးလိုက်သွားပြီးအဲ့ဒီပုဂ္ဂိုလ်ကိုအမိပြုပြီးတော့ခဲတရားလေးနားလဲရတဲ့အခါမှာသစ္စာတွေထိုးထွင်းကြည့်ပြီးတော့သောတာပန်မတည်ခဲ့ဘူးလားဟောသူဒီမြင်လိုက်ရတဲ့အခါကြီးမျိုးပြားအပင်နဲ့သူ့ကိုဝိရဝတ်စာကုသိုလ်တွေလုပ်ပြီးတော့လည်းတဲ့ဒီပုဂ္ဂိုလ်ကိုမြင်ကြည့်ပြီးတော့ကုသိုလ်မရဘူးလားအဲ့ဒီကုသိုလ်ကအဲ့ကနေယတနာမဟုတ်ပဲနဲ့ခန္ဓာဉာဏ်ဆက်ပြီးတရားနားလဲရတဲ့ကုသိုလ်အပြင်ကိုမိမိဉာဏ်ဆက်နေတဲ့အတိတ်ကြောင့်လည်းပဲသောတာပန်တည်တဲ့အဖြစ်ကိုမတွေ့ရဘူးလားအဲ့ဒါလည်းဘုသူ့မိဖြစ်တာပုဂ္ဂိုလ်မြည်ပြီးတော့လဲကုသိုလ်တရားတွေကမက်ဖို့စိုက်ကြတိညနိုင်မလားဆိုတာတော့မပေါ်ဘူးလားအခုပုဂ္ဂိုလ်ပြည့်ပုဂ္ဂိုလ်ကိုမြည်ပြီးတော့ပဲသူတည်တဲ့အပင်လေးကိုကြက်လောက်တော့အာဟုတွေစုမထားဘူးလားပုဂ္ဂိုလ်ကိုမြည်ပြီးတော့ဖြစ်နေတာနော်အဲ့ဒီကနေပြီးတော့မှတဲ့သုံးလေးကိုဩသူပြန်မလို့ဖြစ်ပါလိမ့်မယ်ဗျာဆိုပြီးသူ့ကိုလည်းပဲတဲ့သုံးလေးပါဒီစက္ကံသူကတော့တဲ့ပုဂ္ဂိုလ်ကိုမြည်ပြီးတော့သူတည်တဲ့ဒီကျောင်းနိုင်ဆရာတော်ကိုမြည်ပြီးသည်ဆောလူကကုသိုလ်ကမရဘူးလားအာဂန်တို့ကိုတော်ကိုကြည့်ပြီးတော့လည်းပဲတဲ့သူကခဏခဏကုသိုလ်တရားတွေမတူဘူးလားအဲကျောင်းလည်းဆရာတော်မှာတော့သူ့ကိုအမိပြုပြီးတော့ခါကုသိုလ်တွေဖြစ်လို့တယ်တတိတခါကြတော့တဲ့ဒီဆရာတော်နဲ့အဲ့ဒီကျောင်းလည်းဆရာတော်နဲ့တဲ့အာဂန်တို့ကိုတော်ကိုကြည့်ပြီးတော့တဲ့အာရုံပြုပြီးဒီပုံကိုယ်တွေကိုမိပြုပြီးသူ့ကြတော့ကုသိုလ်တွေမတူဘူးလားမပါဘူးလားကွာပါပါအဲဒါလေးပဲစဉ်းစားကြပါတော့နော်မိမိတို့ကုသိုလ်ဖြစ်အောင်နေတတ်ဖို့အရေးကြီးတယ်ဗောအခုကြည့်ကြတဲ့ကိုတော်မှာမနေတတ်တဲ့အတွက်အကုသိုလ်တွေဖြစ်လို့ဗဒါနာတော့နေတတ်လို့ကုသိုလ်တွေတိုးလို့အဲ့ဒီကနေသူသုံးဆောင်တာကိုလည်းအဝိဇ္ဇာနာကြည့်နေတယ်၊ကြီးမိုးနေတယ်၊ကုသိုလ်တွေမတိုးရမှူးလားဆက်ပြီးတော့တဲ့ကမ္မရှင်တရားနဲ့ကျောင်းမနေကြံခဲ့တဲ့အာဂလုတ္တကိုလည်းပရိမာသွင်းနေပြားတဲ့မုံမြတ်တာတွေကိုလည်းအရှင်တရားကသစင်းနဲ့ကဲကတ်လိုက်ပါဗျာဆိုပြီးဆက်ဆင့်ပြီးတော့လည်းကုသိုလ်တော့အရမယူဘူးလားဆက်ပြီးရင်ဒီသုံးအာဟာရတပိတ်ကြီးကိုပိုင်ပြီးတော့မှဒီကိုတော့ပြန်လာတဲ့အခါမှာတဲ့ဒီအာဟာရကိုအမိပြုပြီးကြည့်စမ်းဩတလောက်မွန်မြတ်တဲ့အာဟာရဒီကိုဒီကိုယ်တော်သာတုံးဆောင်လိုက်ရရင်တော့ငါကျောင်းကပြန်မှာမဟုတ်တော့ဘူး။ကဲအာဟာရပေါ်မှာအမိပြုတ်ပြီးတော့ဒီအရာသားတွေပေါ်မှာအမိပြုတ်ပြီးတော့အဲ့ဒီပုပ်ကိုပေါ်မှာတဲ့ဟောကျောင်းကတော့ပြန်မှာမဟုတ်တော့ဘူးဆိုပြီးတော့အာဟာရကိုတူတည်တဲ့လမ်းမှာမဖြစ်သေးဘူးလား။ဒါနဲ့အာဟာရကိုအမိပြုတ်ပြီးတော့လည်းပဲတဲ့အဲ့ဒီကိုယ်တော်ကိုမစားရအောင်ဆိုပြီးလုပ်လိုက်တဲ့အကုသိုလ်တွေပေါ်နည်းလား။ဟုတ်တော့ဒီကံပုဂ္ဂိုလ်ပေါ်ပြီးတော့လဲအကုသိုလ်တွေဖြစ်လိုက်တာအာဟာရကိုပြီးတော့လဲအကုသိုလ်တွေဖြစ်လိုက်တာသူ့ကျောင်းနေရာကိုကြည့်လိုက်တဲ့ဒီကျောင်းနေရာလေးကသူကဘယ်မှမသွားပြန်ဘူးအဲ့တော့ဒီကျောင်းနေရာကိုဒီကိုယ်တော်ကနေမယ်ဆိုရင်တော့ခက်ရကြည့်ရဲဆိုတော့ဟောနေရာကိုလည်းမနေနိုင်အောင်လို့သူတည်တဲ့အခုလို့တဲ့ကာယကံအကုတွေနဲ့လဲကဲဆွမ်းလို့မဖြစ်သေးဘူးလားအဲ့ဒါလေးကိုကျောင်းကကြည့်နေတယ်တဲ့ယဟန္တာကသိနေတော့ငါကိုကြောင်းပြပြီးတော့ဒီစမ်းနဲ့အကုသိုလ်ဖြစ်နေတယ်မတော်ဘူးဆိုတော့သူကပြန်ကြွသွားတယ်အဲ့တော့အကုသိုလ်ကိုအဖြစ်မခံဘူးဆိုတော့သူတော်ကောင်းကြီးကမရှောင်ဘူးလားအဲ့သူကတော့အကုသိုလ်ဖြစ်လိုက်တာကြောင်းတော့လိုက်တာမတွေ့တော့မှအဲ့ဒီကြမှာလောင်တာရပြီရပြီညာတော့လည်းမှီသေးလားသူလုပ်ခဲ့တဲ့အကုသိုလ်တရားတွေကသိလိုက်တဲ့အဲ့ဒီအကုသိုလ်ကနေပြီးတော့သုတိနောပရိသန္တိအနာကသံတရားမှာအဝိဇ္ဇငယ်ငယ်မကြဘူးလားတခြားခန္ဓာလားအပေခန္ဓာလားအပေလေးပုံကမကြရဘူးလားဆက်ပြီးမိမိတို့တွေကြီးတဲ့ပုဂ္ဂိုလ်ကိုအကြောင်းပြုပြီးတော့လည်းအကုသိုလ်တွေဖြစ်တဲ့အကုသိုလ်ရဲ့ပြည့်စုံရမယ်အပေခန္ဓာလည်းရောက်ရတယ်အာဟာရကိုအကြောင်းပြုပြီးတော့လည်းအကုသိုလ်တွေဖြစ်ရတဲ့အကုသိုလ်ကြောင့်အပေခန္ဓာမကြရဘူးလားအဲမိမိတို့ရဲ့လက်ရှိရတဲ့ပရိသတ်ဆံမှာပုဂ္ဂိုလ်လို့ပြောနေတဲ့အဲ့ဒီဒါကအဲ့ဒီဘုံကြီးပြန်ကြည့်လိုက်တော့ဒကာလေးပဲခန္ဓာဘယ်နှပါမိမိရဲ့ဟောဒီဒကာလေးပဲခန္ဓာ၅ပါးဖြစ်တယ်လို့တဲ့ယဟန်တော်လေးပဲခန္ဓာဘယ်နှပါသစ္စာကမှမရှိဘူးလားသိနေလားအပုဂ္ဂိုလ်လို့ပြောထားတဲ့အဲ့ဒီဒကာလေးခန္ဓာ၅ပါးဩယဟန်တော်ယဟန်တော်လေးပဲခန္ဓာ၅ပါးယဟန်တော်လေးပဲခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးရထားတဲ့ပုဂ္ဂိုလ်ဒီတဲ့အတိတ်ကအကြောင်းမရှိဘူးလားအကြောင်းကဘယ်သူလဲဘယ်သူအဝိဇ္ဇာနဲ့သင်္ခါရအမိပြုပြီးတော့မှဒီဘက်မှာခန္ဓာပေါ်ရတယ်။အဲ့ဒီခန္ဓာပေါ်မှာပုဂ္ဂိုလ်ဆိုတဲ့အတုံးလေးနဲ့တုံးကြလိုက်တဲ့အခါကျတော့တခါကတဲ့အဲ့ဒီကျောင်းတန်ဆရာတော်ဆိုတဲ့ပုဂ္ဂိုလ်ကိုအမိပြုပြီးတော့သူ့မှာတဲ့လူရင်တန်းကျင်တဲ့အာလောဘကိုဖြစ်ဘူးလား။အာလောဘတရားတွေကလည်းကျောစိတ်တော်တိုက်တွန်းတဲ့အတွက်ကြောင့်သူပြည့်အောင်လို့သူမကြိုးစားဘူးလား။အဲပုဂ္ဂိုလ်ကိုအမိပြုပြီးသူ့ကြတော့ဘာတွေပေါ်သူ့တို့တွေပေါ်တယ်။ဘာတွေပေါ်တယ်။အကျောင်းတန်ဆရာတော်ကြတော့ဒီလိုဟုတ်သလား။သ
ြောင်းလေးဆရာတော်ကြတော့တဲ့အဲ့ဒီတကားကိုအမိပြုပြီးတော့ဟောငါတကားခုမှသိရတယ်တဲ့ကိုတော်ကိုကြည့်နေလိုက်တာဆရာရင်တော့ခေရစီပါတော့ပါတော့မှာပဲဆိုပြီးတကားပေါ်မှာမြစ်တဲ့တဏမခွဲရမခွဲရနေတဲ့ရှင်မင်းရဲ့တဏမရှိဘူးလားဟာတရားတော့အာဟုတေယအဲ့ဒီတော့တဲ့တစ်ဖက်ကိုတဲ့သွားပြီးတော့လည်းပဲသူကမနာလို့မရှုသိတဲ့အတွက်ကြောင့်မလို့လည်းပဲတဲ့မစ္စရိယအာဟုတေတွေမတွေးညာဘူးလားမကြည့်တဲ့ဒေါသတွေကမလာဘူးလားကုတေတွေတွေးတာလားအာဟုတေတွေတွေးတာလားဒါကြောင့်မလို့တဲ့အဟာရတွေလည်းဖြည့်စီမဖြည့်စီကျောင်းမှာမနေနိုင်အောင်လေတဲ့သူကရဲ့ကလေးတွေကပြုတ်နေတဲ့သဘောတွေကလည်းမဖြည့်စားဘူးလားဒါကြောင့်မလို့မနေနိုင်ဆန်တော်လို့ကြတာကံတော်အဲ့ဒီကံတွေကတဲ့ဘသူအုပ်ချုပ်တဲ့ကံလည်းပြီးတော့အာဟုတေအုပ်ချုပ်တဲ့ကံတွေပါကလေးလေအာဟုတုအထုတဲ့ကံလေးကြောင့်သမဘောအသိစရာသမင်းအာဟုတုဆိုတာနဲ့ပြန်ကြည့်လိုက်တော့တဲ့တခြားလားဓမ္မလားအာဟုတုဓမ္မတော်စိတ်မှတော်တဲ့သမင်းတခြားကံလားနာမည်ခန္ဓာ၄ပါးလားနာမည်ခန္ဓာ၄ပါးဆိုတာကပုဂ္ဂိုလ်တ attva လားဓမ္မလားအဲ့လိုသိရင်တက်တာလေးကြီးกว่าမကွာအမိမိတို့ကဓမ္မအစိုးကိုဉာဏ်သက်ဝင်အောင်လို့တရားမနာရရင်နဲ့ဟောကြားပြတဲ့ပုဂ္ဂိုလ်အမိပြုပြင်ပြများတော်လေကိုယ့်ရဲ့တန်တမ်းမှာအပြိမကိန်းခဲ့ရင်လည်းအာဟုတုရကမဖြစ်ဘူးလားစိတ်မှာပေါ်နိုင်တာကနှစ်မျိုးတည်းနော်ကုသိုလ်ပေါ်ရင်တော့မပေါ်ရင်အာဟုတုပေါ်မယ်ဟောဒီကုသိုလ်တရားကလည်းပဲစိတ်မှာပေါ်တာပဲသံဃာမှန်ရဲ့လားသိခြင်းနဲ့ရင်လည်းအာလောဘတိဓမ္မပေါ်မိမိတို့မြစ်တာထားတဲ့အာရောဒကလည်းဓမ္မပေါ်ဟောစိတ်မှာပေါ်တော့စိတ်စိတ်တိတ်မပေါ်လာဘူးလားအဲဒါလေးကိုပြန်ကြည့်တဲ့အခါမှာပုဂ္ဂိုလ်လို့ပြောပြနေတဲ့ဘယ်မိမိတို့ခန္ဓာမှာတဲ့တခြားလားရူပါယုံလားဒါကသာလေတဲ့တောင်းတဲ့ဆရာတော်ရဲ့အမြင်မှာရူပါယုံပဲကဲတောင်းတဲ့ဆရာတော်ကလည်းတရားရဲ့အမြင်မှာကရူပါယုံပဲဒါမြင်အာရမဏပစ္စည်းနဲ့ပြန်ကြည့်ရင်လေအာယုံကနေကျေစုပြီတယ်လေအာယုံကနေအာယုံကကျေစုပြီတဲ့အတွက်ကြောင့်လို့ဒီအစင်းအာယုံကိုကြောက်သူတွေရဉ္ဇန်ဓမ္မအာဒပ္ပရေဓမ္မဥပ္ပိသံတိစိတ်ကစိတ္တကဓမ္မပေါ်လာတဲ့တရားတွေကကွာတဲ့အကုသိုလ်ပဲပေါ်ပေါ်ကုသိုလ်ပဲပေါ်ပေါ်စိတ်စိတ္တတွေပါတဲ့ဒါတွေတော့ကဲဓမ္မတွေမပေါ်ဘူးလားပေါ်လားဟောဒါကိုပထမနဲ့ဤတော်လည်းတည်းတခြားလားခန္ဓာလားအကြောင်းကလည်းပုဂ္ဂိုလ်တော်လားခန္ဓာလားဟောမိမိတို့ကဥပနိစ္စကြတော့တဲ့ပုဂ္ဂိုလ်ကြီးလို့ပြောနေကြတယ်ဆိုလည်းပုဂ္ဂိုလ်ဆိုတာကကွာတဲ့အကြောင်းမိပြုပြီးတော့မှဒီတရားဒီတရားတွေဖြစ်တတ်ပါတယ်ဆိုတာလေးကိုသိစေချင်လို့ဟောပြောသွားတာအဲ့တော့ပုဂ္ဂိုလ်ကိုမိပြုတဲ့အခါမှာတရားမနာရဘူးလားနားတဲ့အတွက်ခန္ဓာရဲ့ဖြစ်စဉ်အမှန်ကိုမသိသွားဘူးလားဟောမိမိတို့မြင်လိုက်ရတဲ့ဟောဒီတရားဆိုတဲ့အာယုဟောကျောင်းလေးဆိုတဲ့အာယုဇဟန္တာဆိုတဲ့အာယုဒီအာယုတွေမှန်မြတ်ပြီးတခြားလားရူပါယုံလားရူပါယုံဆိုတဲ့အစင်းလေးနဲ့မျက်စိနဲ့သုံးမဆုံးဟောအစင်းဆိုတာဘာတရားမျက်စိဆိုတာလည်းဘာတရားပုဂ္ဂိုလ်တော်ကလားခန္ဓာလားပရိသတ်ကနားထားတော့သူတော်မြတ်ကကြည်နေတာပေါ့နော်အဲ့လိုခန္ဓာလို့တဲ့ဒိဋ္ဌိမပြေဘူးလားပြေဘူးလားဟောအဲ့လိုမျိုးဒါကယုတ်တရားဒါကယုတ်တရားအကြောင်းတရားယုတ်တရားရေးဒီဘက်မှာလာပြီးတော့မြင်သိစိတ်လေးမပေါ်ဘူးလားဟောမြင်စိတ်ကဘာတရားအရှိကရုပ်နဲ့နာမည်မရှိဘူးလားအဲ့လိုမျိုးရုပ်နဲ့ပဲရှိတယ်လို့မိမိတို့ကဟောပြပေးတဲ့ပုံစံတွေကိုအမိပြုပြီးနားလည်ရတဲ့အခါမှာအတိမန်လေးမပေါ်ဘူးလားပေါ်လားအဲ့ဒီအတိမန်လေးပေါ်နေတဲ့ကြောင့်မလို့လေဩဒါရေသူတရားရဲ့အကြောင်းကျေးဇူးတစ်ခုကြောင့်ဟောဒီမှာရေနန္ဒရာတော့ပေါ်တယ်ဒါကပရိသတ်မနဲ့ပြောနေတာနော်ဒါမြင်ရင်နဲ့ဟောဒီရူပါယုံရဲ့မျက်စိအကြည့်လေးရဲ့တကားဆိုတဲ့အစင်းရူပါယုံဟောကျောင်းတဲ့ဆရာတော်ဆိုတဲ့မျက်စိအကြည့်သူတို့တစ်ခုဆိုရတဲ့တွေ့တဲ့မမြင်ဘူးလားမြင်နေတဲ့ကြောင့်မလို့ဩငါတကသူ့လူနေလဲတာဆိုတော့သူ့ရဲ့ရှင်ထဲမှာတဲ့ချမ်းမြေ့လို့ရှိသလားအဲ့တော့မနာလို့တော့မစ္စရာပေါ်မပေါ်ကဲဒီဘက်မှာတဲ့အားကြည့်လာတဲ့အခါကျဥပါဒေကလိုက်မလိုက်မနေနိုင်တဲ့အောင်လို့ဒီကံလေးကမလာဘူးလားဆက်မြင်သူ့ရဲ့တန်တမ်းမှာပရိသတ်ဥပအစဉ်တက်မတန်းပရိသတ်ဥပနဲ့ပြောတော့အစဉ်တက်သွားပြီနော်အဲ့ဒါကိုပဲတဲ့ပဋ္ဌာန်းနဲ့ပြန်လို့တဲ့အခါကျတော့တဲ့ရူပါယရဏံသက္ခုဝိညာဏဓာတုယတန်တံပြေတကဉ္စသမဏံအာရမဏပစ္စေနာပစ္စယောဆိုပြီးအာယုံကကျေးဇူးပြုပုံလေးကိုမဟောတော်ဘူးလားကဲတကားဆိုတဲ့အစင်းလေးရဲ့တခြားလားရူပါယုံလားကဲရူပါယုံအစင်းလေးကိုအကြောင်းပြုပြီးတော့မှတဲ့ဒီဘက်မှာတဲ့သက္ကုဝဉ္ဇဉ်ဆိုတဲ့မြင်စိတ်ပေါ်မပေါ်အဲ့ဒီမြင်စိတ်ဒီပင်နဲ့တန်တံပြေတကဉ္စသမဏံဆိုတော့ရှင်ဘောစင်ဘက်စင်စိတ်ကိုမပါဘူးလားအဲ့ဒီရှင်ဘောစင်ဘက်စင်စိတ်ဒီနဲ့နမခန္ဓာ၄ပါးလေးပေါ်တယ်အဲ့ဒါကိုအကြောင်းပြုပြီးတော့လည်းပဲရယံဓမ္မအာရပ္ပရေဓမ္မမဥပ္ပစ္စံတိစိတ်တသိတိကဓမ္မာတိတိဓမ္မတိတံတိတံဓမ္မနံအာရမဏပစ္စေနာပစ္စယောလို့ကဲအာယုံနဲ့ကျေစုပြုပုံမှာလည်းပဲအတိအကျဟောမသာဘူးလားအာယုံကကျေစုပြုလို့ဟောဒီမှာနာမခန္ဓာ၄ပါးပေါ်တယ်ဒီနာမခန္ဓာ၄ပါးကနေပြီးတော့ကျေစုပြုလိုက်တဲ့အခါမှာမစ္စရိယတွေနဲ့ဩအာဟုတုအာဟုတုအာဟုတုတရားတွေကသိုးပွားသွားပါလားလို့လည်းပဲ
ဒီဘုရားရှင်ကိုယ်တော်မြတ်ကြီးဟောတဲ့တရားကိုမိမိတို့အာယုံနဲ့ကျေးဇူးပြုလေးတွေမှာလည်းပဲပုဂ္ဂိုလ်တ attva ပျောက်ပြီးဓမ္မအစင်လေးမပေါ်လာဘူးလားစိတ်တွေစိတ်တွေတွေပဲပေါ်လာပါကွာလို့မဟုတ်ပါဘူးလားအဲ့ဒါတွေကိုသင်ရှင်းလာနိုင်ရတဲ့အတွက်ကြောင့်မလို့အခုပုဂ္ဂလောပြီးဥပနိတိယပစ္စေနာပစ္စယောလို့ဟောပြဟောများတော့လေပုဂ္ဂိုလ်ကကျေးဇူးပြုတယ်ဆိုပေမဲ့ဟောပုဂ္ဂိုလ်ကနေပြီးတော့ဒီဓာရီတွေကိုအာယုံနေနဲ့ကျေးဇူးပြုသွားလို့ဒီလိုအကုသိုလ်တွေပေါ်လာပါလားလို့မိမိတို့ကပုဂ္ဂိုလ်ကိုကြောင်းပြုပြီးတော့အကုသိုလ်တွေဖြစ်နိုင်ဖို့အရာတာကိုပြီးပြီးတော့အကုသိုလ်တွေဖြစ်နိုင်ဖို့ဓာရီတွေကသင်ရှားပေါ်လျောင်ပြတ်သွားတဲ့အတွက်ဟောဖြစ်ပေါ်တတ်တဲ့အကုသိုလ်တရားလေးတွေဟာဓာရီကိုကြောင်းပြုပေါ်တတ်ပါလားဆိုတာကိုသိခွင့်မရအောင်လားရလားသိခွင့်တော့ရသွားပြီနော်အဲ့လိုရသွားတယ်လေတကယ်တမ်းပြည့်ကြည့်တဲ့အခါကျတော့ဟောဒီမှာတဲ့အဟာရဆိုတဲ့သဘောတရားလေးကိုလည်းကြည့်လိုက်တဲ့အခါမှာအဟာရဆိုတာကတခြားလားရုပ်တရားလားအရတာရုပ်နော်ဘာရုပ်လဲအရတာရုပ်ကြီးတဲ့လျှာပေါ်တင်လိုက်တာနဲ့စသိမလာဘူးလားဟောကောင်းလိုက်တာဆိုတော့လေလောဘစိတ်မပြေဟောဒီတော့ကောင်းလို့ရတာကိုမြန်ဟောဖုံးပြီးစရင်တော့အော်ပြန်လို့ပြန်နိုင်တော့ဘူးဆိုတော့မစ္စရိယပေါ်မပေါ်ကိုစားတော့လေလောဘဖြစ်တယ်နော်သူများစားမှာကိုလည်းပဲတဲ့မစ္စရိယတွေတိုးနေတယ်ဒါမြင်ဒီကိုယ်တော်ကြတော့အာဟာရကိုမိပြီးတော့လည်းပဲအာဟုတို့တွေတိုးမတိုးဟဲ့သူ့ရဲ့တခါကြတော့ဒီမမြတ်တဲ့အာဟာရလေးတွေကိုဟောကြောင်းလည်းဆရာတော်နဲ့ဟောဒီအာဂန္နုသူတော်မုံမြတ်သုံးဆောင်ရပါသည်ဆိုပြီးအာဟာရကိုမိပြီးတော့ကုသိုလ်ကုသိုလ်ကုသိုလ်တွေတိုးမတော်အောင်လားအဲ့ဒီတိုးတဲ့ကုသိုလ်တရားတွေဒီပမာပေါ်ကဲခိုးတော့မပေါ်နေတဲ့အကုသိုလ်တွေလည်းပမာပေါ်တစ်ဆင့်မှာပေါ်တော့တခြားလားနမိတ်ခန္ဓာလေးပါလားဟောအဲ့ဒါလေးကိုပြန်ကြည့်တော့ပုဂ္ဂိုလ်ကိုမကြည့်ပြီးတော့လည်းနမိတ်ခန္ဓာလေးပါပေါ်တာပဲနော်အာဟာရကိုမကြည့်တော့လည်းနမိတ်ခန္ဓာလေးပါပဲပေါ်ရတာပုဂ္ဂိုလ်တော့ပေါ်တာလားခန္ဓာပေါ်တာလားဟောဒါဆိုရင်ဘာအစင်နေတန်းနေတာအတ္တမအစင်နေကဘာမှတန်းပါလိမ့်ခန္ဓာမှတန်းနေတာနော်ဘာမှတန်းနေတာလေအဲ့မြင်ဒီလိုဓမ္မအစဉ်ခန္ဓာအစဉ်ကိုဟောနေတဲ့တရားကဘာတရားပဋ္ဌာန်းတရားအဲ့မြင်ပဋ္ဌာန်းတရားဗမာရှိခန္ဓာမှာရှိတယ်ဗမာရှိတယ်အဲ့လိုခန္ဓာဆောင်ကိုသိအောင်လဲပဲတဲ့ဘုသူ့အမိကြည့်ပါပုဂ္ဂိုလ်မကြည့်တော့တရားတွေမနာအောင်လားနာရလားအဲ့ဒီကြတော့မှမိမိတို့ကအော်ငါတို့ကအစဲဒီပေါ်တင်ပြီးတော့ပုဂ္ဂိုလ်လိုတုံးနေတာတကယ်တမ်းကြတော့ဟိတခါလဲအစဉ်မှလားစတဲ့ပုံကြီးလဲအစဉ်မှလားဒီအစဉ်ကိုမကြည့်ပြီးတော့စီတန်းမြင်စိတ်ဒီပေါ်တယ်မိမိတို့မှတဲ့ကြားစီဒီပေါ်ရတယ်အဲ့လိုပေါ်လာတဲ့တရားတွေပေါ်ကြောက်ဆက်ပြီးတော့ဒီဘက်မှာအကုသိုလ်တရားတွေဖြစ်လိုက်ပါလားတခါကျတော့ကုသိုလ်တရားတွေဖြစ်လိုက်ပါလားဒီအကုသိုလ်တရားကလည်းစိတ်မှာပေါ်ပြီးစိတ်မှာချုပ်မချုပ်ကုသိုလ်တရားကလည်းစိတ်မှာပေါ်ပြီးစိတ်မှာချုပ်မချုပ်အကုသိုလ်တရားနဲ့ကျေးဇူးပြုလိုက်တဲ့အခါကျတော့တဲ့ကျောင်းတဲ့ဘုံကြီးအဝိဇ္ဇိငရဲမကြဘူးလားကုသိုလ်နဲ့ထုံမွှန်းထားတဲ့တခါကျတော့လည်းသုတ္တိပုံမရဘူးလားအဲ့ဒါကိုပဲပြန်ကြည့်တဲ့အခါမှာတဲ့မိမိတို့ရဲ့စံတန်မှာတဲ့အဲ့ဒီဥရုဘောတိအာဟာရတွေနေရာဆိုင်ကြီးတွေကကျေးဇူးပြုတဲ့အခါမှာကုသိုလ်အကုသိုလ်ဖြစ်တယ်လို့အပြာကရတရားကမပေါ်လာဘူးလား။ဟောအပြာကရဆိုတာတခြားလားခန္ဓာလား။ခန္ဓာဆိုတာပါတရား။အပြာကရတရား။ခန္ဓာဆိုတာပါတရား။အပြာကရတရား။ပါတရားတော့ကုသိုလ်ကဟုတ်လား။အကုသိုလ်ကဟုတ်လား။ဒါမြင်အပယ်လေးပါခန္ဓာလေးတဲ့အကုသိုလ်ကြောင့်မပေါ်ရဘူးလား။ကုသိုလ်ကြောင့်လည်းသုခိခန္ဓာမပေါ်ရဘူးလား။ပေါ်လာတဲ့ခန္ဓာကြတော့အကုသိုလ်ကုသိုလ်လွတ်နေတဲ့အတွက်ပါတရား။ဒါမြင်ဒီအပြာကရာတရားတွေကလည်းဟောပုဂ္ဂိုလ်ကိုကြောင်းပြုပြီးတော့လည်းပေါ်နိုင်တာပဲ။အာရကိုကြောင်းပြုပြီးတော့လည်းပေါ်နိုင်တာပဲ။မှန်ကောမှန်ရဲ့လား။အဲ့တော့မိမိတို့ကနေပြီးတော့အကုသိုလ်မဖြစ်အောင်နေပါမယ်ဆိုတော့အကုသိုလ်မဖြစ်အောင်နေခြင်းပါတယ်ဆိုရင်ဓမ္မအစဉ်ကိုမြင်အောင်ကြည့်ရမယ်။ဒါမြင်အောင်ကြည့်ရမှာ။ဓမ္မအရှင်ကိုမြင်အောင်ကြည့်မယ်ဆိုတော့ကဲတခါကိုအခုခုလို့မသိမ်းလားသိမ်းလားအဲတခါကအကြောင်းပြုပြီးတော့ဩသာသနာတော်မှာရှိနေတဲ့သံဃာတော်ရှင်ရဲ့ဒီကိုအာရုံပြုပြီးရှင်ရတဲ့စိတ်ကသူ့မှာရှိနေတဲ့အတွက်ကုသိုလ်စိတ်ကပေါ်နေတာအဲ့လိုပေါ်တဲ့အတွက်ကြောင့်လဲဩသူရအောင်မယ်သူရအောင်မယ်ဆိုတဲ့ကုသိုလ်စိတ်ကဆက်မတိုးဘူးလားဩဆရာသမားကြီးကျမ်းမာပါသည်ဆန္ဒပါသည်မေတ္တာပို့တယ်အခုတို့ကြားနေမတိုးဘူးလားအဲ့ဒီလောက်လေးနဲ့ရှင်နဲ့နေသိနေတော့သုခိခန္ဓာပြတ်မရဘူးလားခန္ဓာပါတိစ္ဆာဒုက္ခရောက်ဥမှနော်ကုသိုလ်တရားကိုတော့ပေါ်ပြင်းပေးပါလေဒီကုသိုလ်တရားရဲ့အကျိုးဆက်ကိုမိမိတို့ကသဘောကျနေဒုက္ခပြတ်မရဘူးလားရမလားဒုက္ခတန်တရားပြတ်ပြီးတော့ကုသိုလ်တရားတွေကိုစိုးပွားခြင်းမာလေဆိုရင်မိမိတို့ရဲ့စံတန်ရှိနေတဲ့ခန္ဓာရုပ်နာမည်ပေါ်မှာတဲ့ဝိပဿနာအမြင်လေးတွေကိုင်းပြီးတော့ကြည့်တဲ့အလုံးလုံးကိုမလုံလားလုံလားအဲ့ဒါလို့လူတယ်ဆိုရင်တော့ကိုယ့်ရဲ့စံတန်ရှိနေတဲ့တရားဓမ္မအစဉ်လေးကိုပြန်ပြီးတော့အာရုံပြုတော့သိက္ခာတုပ္ပတ်နဲ့ပြောတော့လေပဲဟောအကြောင်းနဲ့အကျိုးလေးကဟိဒီမှာအကြောင်းတရားကအာရုံနဲ့ဓွာတာအတူတရားလေးကမြင်စိတ်ကြသိနန္ဒိစသိဉာဏ်နာကောင်းစိတ်ရှိတော်စိတ်ဆိုမလားဘူးလားအဲ့ဒီစိတ်လေးတွေကိုအမိပြုပြီးတော့ဒီဘက်မှာအကုသိုလ်စိတ်တွေကမပေါ်ဘူးလား
ဥပါဒဏ်တရားကမလာဘူးလားကံတရားတွေကပရိစ္ဆေသုံးပါးဆက်နေတဲ့ဘောပေါ့နော်အဲ့လိုဆက်နေတဲ့တရားလေးကိုပြန်ကြည့်ပြီးတော့အာယုန်နဲ့ဒါတာအကြောင်းပြတိုင်းပြတိုင်းမှာအဲ့ဒီမှာလာပြီးတော့ဟိဖြစ်ပေါ်တတ်တဲ့အရှုခံတရားနမက္ခဏာ၄ပါးအဲ့ဒီနမက္ခဏာ၄ပါးကိုအကြောင်းပြပြီးတော့အကုသိုလ်စိတ်တွေပေါ်တယ်အကုသိုလ်ရဲ့ပြုမှုတဲ့ကံကုသိုလ်စိတ်တွေပေါ်တယ်ကုသိုလ်ရဲ့ပြုမှုတဲ့ကံဒါတွေကိုအကြောင်းဆံပြီးတော့ရှင်းနေတဲ့ပုဂ္ဂိုလ်ဒီစိတ်လေးနဲ့သာသွားနေမယ်ဆိုရင်သံတရာကလွတ်ပါမလားအကုသိုလ်တရားတွေထုတ်တဲ့ရင်အကုသိုလ်မလာဘူးလားလာမလားဒါတော့မိမိတို့ကအကုသိုလ်မရှိအောင်နေပါမယ်ဆိုရင်တော့အကုသိုလ်စိတ်လေးတွေကိုအဖြစ်များဖို့ဆိုတာကလည်းတကယ်တမ်းကျတော့အာယုံကမျိုးမျိုးကျဲတဲ့အာယုံလည်းရှိတယ်အစိမ့်ဝဲတဲ့အာယုံလည်းရှိတယ်ကျဲတဲ့အာယုံကတော့ခံနိုင်မှာခံနိုင်မှာမခံနိုင်ဘူးဆိုအကုသိုလ်ကမလာဘူးလားအစိမ့်ဝဲတဲ့အာယုံလေးတွေလူရဲတဲ့အာယုံလေးတွေအိဋ္ဌာယုံအာယုံလေးတွေမြင်ရတော့ရှင်းလက်ကြတော့ကောင်းကြတော့အဲ့တော့ကုသိုလ်တရားလေးတွေကိုရအောင်သုံးသပ်နိုင်တဲ့တကယ်အကျမ်းသာတွေတိုက်လာတဲ့ခါကျရင်မခံနိုင်မှာဆိုလို့ဒီသဘောတွေကိုအချိန်မီလေးသတော်စင်များကကုသိုလ်စိတ်လေးတွေနဲ့တဲ့အနိုင်ယူနိုင်ဖို့အတွက်ကဟောရိုးရိုးကုသိုလ်နဲ့မရဘူးမက်ကုသိုလ်မလုံလားလုံလားအဲ့ဒီမက်ကုသိုလ်ကိုလည်းကြည့်လေရှင်သာရိပုတ္တရာကြီးရှင်အတ္တသီတိဟူသောပုဂ္ဂိုလ်ကိုအမိပြုပြီးတော့တဲ့တပင်ရှင်နဲ့ကဘာတပင်လုံးလုံးပါရမီဖြည့်ခဲ့တဲ့ပါရမီရှင်ကြီးတော်မှအဲ့ဒီပုဂ္ဂိုလ်ကိုအမိပြုပဲနဲ့ရသလားတရားအသည့်တွေကိုကိန်းသွားတာလည်းပဲတဲ့ပုဂ္ဂိုလ်ကိုမိပြုရတာပဲအခုလည်းမိမိတို့ကတဲ့ဟောစံတန်မျိုးလုံးကဆွဲလာခဲ့တဲ့ဒိဋ္ဌိအဲ့ဒီဒိဋ္ဌိတွေကိုပြုတ်ပယ်နိုင်ဖို့အတွက်ကတရားမနိုင်ရင်ရမလားတရားဟောတဲ့ဆရာသမားပုဂ္ဂိုလ်ကိုမမိပဲနဲ့ခေါ်ရမလားအဲ့အဲ့ဒီလိုမိလာတဲ့အတွက်ကြောင့်မျိုးတရားတွေမနိုင်ရဘူးလားနိုင်ရတဲ့ခါမှာတဲ့ဟောဒီတကားဆိုတဲ့အာယုံဒီသခြားလားယုတ်တရားလားမိမိတို့ကိုယ်စီကိုယ်စီရှိနေတယ်တဲ့မျက်စိအကြည့်ဒီသခြားလားယုတ်တရားလားအမြင်တကားနဲ့ကျောင်းတိုင်ကိုကြည့်နော်အဲ့ဒီတကားနဲ့အာယုံဟောကျောင်းတိုင်ရဲ့မျက်စိကြီးကဒွါရာသူတို့လည်းခုအကြောင်းပြုပြီးတော့ဒီဘက်မှာတဲ့ကျောင်းတိုင်ဘုန်းကြီးမှမမြင်ဘူးလားဟောမြင်စိတ်ကမြင်တာနော်ကျောင်းတိုင်ဘုန်းကြီးမြင်တာဟုတ်ကလားဘယ်သူမြင်တာတို့အပြောအချင်းတော့ကျောင်းတိုင်ဘုန်းကြီးမြင်တယ်လို့ပြောလိုက်တာပါပုဂ္ဂိုလ်ကိုပြင်ပြီးပြောလိုက်တော့ကျောင်းတိုင်ဘုန်းကြီးမြင်တယ်ပေါ့အခုတော့ဓမ္မအရှင်နဲ့ပြောရင်လည်းကျောင်းတိုင်ဘုန်းကြီးပါလားဟောဟောဒီမြင်ကြအာယုံရူပယုံမှလည်းပဲပုဂ္ဂိုလ်တော်ကပါလားတခြားလားရုပ်တရားလားဆွဲမြင်ရတဲ့ဓမ္မလေးမှလည်းပဲပုဂ္ဂိုလ်တော်ကပါလားပါတရားတို့ကံအကြောင်းနှမျိုးကိုကြည့်တဲ့အခါမှာတဲ့အာယုံဒီတဲ့ခန္ဓာပေါ်နေတယ်ဒီဘက်ကဖြစ်ပေါ်လာတဲ့အကျိုးတရားကမြင်သိစိတ်လေးကလည်းပဲခန္ဓာဆိုတော့အကြောင်းကလည်းပုဂ္ဂိုလ်တ attva စိတ်ဆုံးအကျိုးကလည်းပုဂ္ဂိုလ်တ attva စိတ်ဆုံးတဲ့အတွက်ဒိဋ္ဌိပြုတ်မပြုတ်အကြောင်းမှာတော့ပုဂ္ဂိုလ်တ attva ပါလားမိမိတို့ကပုဂ္ဂိုလ်နဲ့ရှင်ပြီးတော့ရင်ကျေတူကြည့်တဲ့အာဟုတုကုတုတွေကိုပေါ်ပြောနေတဲ့အခါမှာပုဂ္ဂိုလ်ကိုသွားပြနေမှာဆိုလို့အခုဓမ္မအရှင်ကိုပြန်ပြောလိုက်ရတာဓမ္မအရှင်ပြောလိုက်တော့တရားဆိုတာကလည်းပဲအာယုံတော့အဲ့ဒီဘက်ကမြင်ပြီးတော့သိနေတယ်တဲ့တောင်းတဲ့ဘုန်းကြီးဆိုတဲ့မျက်စိကြီးကလည်းပဲဒွါရာအာယုံနဲ့ဒွါရာအကြောင်းမပါဆုံးတော့မြင်နေဆိုတဲ့ဓမ္မလေးတခုမပေါ်ဘူးလားဘာကြောင့်ပါပေါ်တာအကြောင်းကြောင့်အကျိုးပေါ်တာဘာကြောင့်ပါပေါ်တာအကြောင်းကြောင့်အကျိုးပေါ်တာကိုပရိစ္ဆေသုံးပုံကပြောသွားတယ်နော်ပရိစ္ဆေသုံးပုံကကျတော့အကြောင်းကြောင့်အကျိုးပေါ်တယ်ဘာလဲတော့အကြောင်းကြောင့်အကျိုးပေါ်တယ်ဟောဒီမြင်စိတ်လေးဒီရှိကအကြောင်းနှစ်ပါးကြောင့်မပေါ်ရဘူးလားဒါမျိုးပန်လို့ရှင်တခုရှင်ပါလားမပါပါလားဆိုတာကိုသိလိုက်တယ်ဆံမရဆင်မဆင်ဘူးသိကိစ္စသိသွားရဲ့သာသိသွားလေဒါမျိုးအကြောင်းနှစ်ပါးကသိပြီဆိုတော့ဒီဘက်မှာမြင်စိတ်မပေါ်ဘူးလားပေါ်လာတာပုဂ္ဂိုလ်တော်ကလားခံလာလားဒိဋ္ဌိတော့ပြုတ်မသွားဘူးလားဘာဒိဋ္ဌိသက္ကာယဒိဋ္ဌိဒါမျိုးဟောဒီပေါ်လာတဲ့မြင်စိတ်လေးဒီရှိကြောင်ကင်းမလားအကြောင်းမကင်းမှလည်းသူတက်တက်ပြည့်လို့ရတာတက်တဲ့တော့ယူလို့မရတဲ့အတွက်ဗာဒိဋ္ဌိစင်ဟုတ်စေတာဒိဋ္ဌိစင်နေအဲ့တော့တဲ့ဒီသဘောတရားလေးတွေကိုမိမိတို့ကဩဒါဟာခန္ဓာသဘောမို့လို့တက်တာဒိဋ္ဌိပြုတ်တယ်။ဩအကြောင်းမှအကျိုးမှလေးကိုပြီးလို့ဝိသိကိစ္စစင်တယ်။အဲ့ဒါလို့ကိုယ်တန်တယ်မှာဝိသိကိစ္စစင်ရတာဒိဋ္ဌိတွေပြုတ်ရတာလည်းပဲဘု து အမှုပြုတာ။ဟောတဲ့တဲ့ပုဂ္ဂိုလ်အမှုပြုပဲနဲ့ဒီပြရရပါမလား။ဒီအတိကိန်းနိုင်ပါမလား။အဲ့ဒါကိုဟောဒီမြင်စိတ်လေးပုံပုံလေးကိုတစ်ချက်မှပြန်ပြောတဲ့အခါကျတော့တဲ့မိမိတို့တဲ့ရူပယရဏသက္ခုဝိညာဏဓာတုယသံသံပြုတ်တကမြင်စဓမ္မနံအာရမဏပစ္စေနာပစ္စယောဆိုပြီးအာယုံကကျေစုပြုတဲ့အတွက်ကြောင့်လို့မြင်စိတ်ပေါ်တယ်ကိုမဟောထားဘူးလား။ဒါမြင်အာယုံဆိုတဲ့ရူပယုံကြီးရဲ့တဲ့ခရိကမြင်သိသိဆိုတဲ့သက္ခုဝိညာဉ်ရဲ့ရှိလိုက်ကြတော့လေပုဂ္ဂိုလ်တော်လာခံတာလား။ပထမမျိုးကြည့်တော့လေဘာပဲတွေ့ရ။ပရိစ္ဆေသုံးပါးနဲ့ကြည့်တော့လေဘာပဲတွေ့ရ။အပြောအပြင်းကပုဂ္ဂိုလ်တော်လို့ပြောနေတာပုဂ္ဂိုလ်တော်ကရှိရလား။အဲ့ဒါလို့အမှန်ပြီးရင်ဘာတိတ်ရှိပြုံး။
ဆက်ကြည့်ပေါ်လာတဲ့ခန္ဓာလေးကဒီအာယုံလေးကိုပြုလိုက်တာရောအဲ့ဒီအာယုံလေးပြုလိုက်တာဒီခန္ဓာလေးကပေါ်ရတာကဲမိမာတဲ့အဟာရအာယုံလေးကိုလည်းကြည့်လဲကြည့်လိုက်တော့တဲ့ဒီအာယုံရှိသေးလားဒါကအာယုံကျောက်သွားပြီနော်ဒါကအာယုံကျောက်သွားလားအဟာရအာယုံပြန်ပေါ်လာပြီဒီမှာတဲ့မမျက်နှာတဲ့အသေးစိတဲ့ဟောဒီအဟာရအာယုံကိုတွက်ပြီးတော့ကြည့်လိုက်တယ်အဲ့လိုကြည့်လိုက်တဲ့အတွက်ဒီအဟာရအာယုံကိုကြည့်ပြီးတော့မှဒီအဟာရပေါ်မှာသူတွေ့ပြီးတော့ဟောဒါကူတာစားရရင်တော့ဒီကူတော့ပြန်မမဟုတ်ဘူးဆိုတော့အကုသိုလ်တရားတွေကမတူပါဘူးလားဆင်းရဲရှင်းရှင်းတုန်းကတကားပေါ်မှာမြင်ခဲ့တဲ့အာရုံရှိသေးလားမပေါ်ခဲ့လို့လားမဖြစ်ခဲ့လို့လားဆိုအာရုံကဖြစ်တဲ့ဖြစ်တာပဲတဲ့ဒီဘက်မှာကြည့်ကြည့်ကြည့်တဲ့ခန္ဓာလေးလည်းပေါ်လာပဲအခုကြည့်လိုက်တော့ရှိသေးလားဆဲခဏတုန်းကတဲ့အာဟာရအာရုံလေးကကြည့်ကြည့်ကြည့်တဲ့နာမည်ခန္ဓာလေးပေါ်လာပြီရှိတာတဲ့တကားအာရုံကပြည့်တဲ့နာမည်ခန္ဓာလေးရှိသေးလားဖြစ်ပြီးတော့ဆင်းရဲမြဲတာလားမမြဲတာလားမမြင်တဲ့အနေအဆာလေးကိုမြင်အောင်လို့ဉာဏ်သွင်းရမယ်လို့လည်းပဲတရားရှင်ဟောတဲ့အတိုင်းကိုယနေ့တော်ရှင်များကဟောကြားပေးတဲ့ပုဂ္ဂိုလ်တွေကိုမိကျုပ်ပြီးတော့ခန္ဓာမြန်ဆိုင်တဲ့အတိအလေးတွေမတိုးပါဘူးလားအဲ့ဒါလို့မြင်အောင်ကြည့်နိုင်ရင်တဲ့ဒီနေရာမှာမစ္စရိယပေါ်မှာလားဉာဏ်ပေါ်မှာလားအကုသိုလ်ပေါ်မှာလားဉာဏ်ပေါ်မှာလားဆင်းရဲနဲ့အဲ့ဒီဉာဏ်ဆိုတဲ့တရားလေးကလည်းပဲမိမိတို့ဘာကိုအမိပြုရတာလဲမေးတော့တဲ့ဟောရှိကနေပြီးတော့မှအာရုံပြုလိုက်တဲ့တရားလေးတွေကိုအကြောင်းခံပြီးပုဂ္ဂိုလ်ကသင်ပေးလိုက်တဲ့အခါမှာဩဒီပုဂ္ဂိုလ်ဒီကဒီလိုသင်ပေးလိုက်တဲ့အတွက်ကြောင့်ဒါဟာဓမ္မပါလားဒီဓမ္မကြောင့်ဒီဓမ္မအတူလေးပေါ်လာပါလားဆိုတဲ့အမြင်အသိလေးပေါ်မှာနှလုံးသွင်းဆင်ခြင်လိုက်တဲ့အတွက်ဟောဒီပေါ်လာတဲ့တရားလေးကဒုက္ခဒုက္ခဘယ်လောက်လာလာလားအဲဒီကနေကြောင်းမြညာလေးနဲ့ပြန်အာရုံပြုလိုက်တော့တဲ့အဟာရအာရုံရှိသေးလားဆက်ကြောင်းအာရုံလေးကမနှောမှမထင်ဘူးလားသိသိလေးမလာဘူးလားအဲ့ဒီအချိန်ကမှဒီကိုယ်ကနေမဆိုရင်ငါကြောင်းကတော့ဩတဲ့အဲဒီကိုယ်ကသူစားပြီးတောက်ပြီးနေမဆိုရင်ဒီမြညာလေးကိုတော့သူကတော့လေလွှတ်တော့မှာပဲဆိုတော့ကြောင်းမြညာလေးကိုပြရမှာကတော့မကြောက်လာဘူးလားဆက်နေရာကိုအာရုံပြုပြီးတော့လေအကုသို့ဖြစ်မဖြစ်ဆက်မြဒီနေရာကိုအာရုံပြုပြီးတော့ဖြစ်ပေါ်လာတဲ့သွေးစိတ်လေးပေါ်တဲ့အချိန်ကမှရှိကအဟာရကိုဖြစ်ပြီးတော့ပေါ်လာတဲ့နာမည်ခန္ဓာရှိသေးလားဖြစ်ပြီးတော့အခုအစာမထုတ်လားထုတ်လားအဲ့လိုအစာထုတ်တဲ့တရားလေးတွေကိုတော့ဉာဏ်ကလာကြည့်ရင်လေဒီဘက်မှာတဲ့ပုဂ္ဂိုလ်ပေါ်သင်ပြီးမြင်ခဲ့ရတဲ့ဟောအသိပေါ်မှာမြင်ခဲ့ရတဲ့အာရီမစ္စရိယလည်းလာခွင့်မရဘူး။နောက်တစ်ခါတဲ့အဟာရပေါ်မှာတည်ပြီးတော့ဖြစ်ရမယ်မစ္စရိယလည်းမလာတော့ဘူး။မိမိရဲ့ကြောင်းမြာကိုမိပြုပြီးတော့ဖြစ်ပေါ်လာမယ်မစ္စရိယလည်းမလာတော့ဘူး။တခြားပေါ်မှာလားဉာဏ်ပေါ်မှာလား။အကုသိုလ်လားကုသိုလ်လား။အဲဉာဏ်ကုသိုလ်ကြတော့ကြီးကြီးပြုလိုက်တာကဟောမိမိတို့မှာဖြစ်ပေါ်လာမယ်အကုသိုလ်တွေကိုလည်းပဲဆက်ထားလိုက်တယ်။ကုသိုလ်တွေကိုလည်းဆက်ထားလိုက်တယ်ဆိုတော့ဥပါဒံသိမသိ။ဆက်လဲချုပ်မချုပ်။ချုပ်ပြီဆိုရင်အနာဂတ်တရားတဲ့အပြာကရတရားပေါ်ဦးမလား။အဲ့မပေါ်တော့ခန္ဓာနေရာမှာဒုက္ခသစ္စာမလာတဲ့အတွက်နိရောဓသစ္စာမြင်တော့ပြီမဟုတ်ဘူး။အဲ့ဒါလို့နိဗ္ဗာန်ကိုရနိုင်ဖို့အတွက်ကလည်းတဲ့ဘုသူအမိပြုပါမှာ။အဲ့ပုဂ္ဂိုလ်ကိုအမိပြုပြီးတော့မှရလိုက်တဲ့တရားအသည့်တွေကိုကုသသတော့မယ်ဆိုရင်နိဗ္ဗာန်ရောက်ပြီကြအောင်တွက်ပါလားဆိုတော့မမှန်ဘူးလား။ဒါမျိုးပုဂ္ဂိုလ်ကိုအမိပြုပြီးတော့လည်းအပေကျနိုင်မကျနိုင်။ပုဂ္ဂိုလ်ကိုအမိပြုတော့လည်းပဲတဲ့သုခိတုံကိုရောက်နိုင်မရောက်နိုင်။ပုဂ္ဂိုလ်ကိုအမိပြုပြီးတော့နိဗ္ဗာန်ကိုလည်းမရနိုင်ဘူးလား။ဘုလိုဆိုရင်အကုသိုလ်မဖြစ်အောင်နေနိုင်တဲ့ပုံစံတွေအတွက်နိဗ္ဗာန်နဲ့နေမနေဘုလိုဆိုရင်ဓမ္မအစဉ်ကိုမြင်အောင်ရှိဖို့တခန်းတရားပဋ္ဌာန်းတရားဆိုတော့ဗမာပြတာလည်းမီတော့ခန္ဓာမှာပြနေတာဓမ္မပြတာလေခန္ဓာမှာပြတဲ့တရားကိုအခုခန္ဓာမှာကြည့်လိုက်တော့စိတ်ကနှမျိုးပဲပေါ်နိုင်တယ်လို့ပြောထားတော့အကုသိုလ်စိတ်နဲ့ကုသိုလ်စိတ်အကုသိုလ်စိတ်ကလည်းဗမာပေါ်စိတ်မှာကုသိုလ်စိတ်ကလည်းဗမာပေါ်ဘာအကုသိုလ်အာယုံကြောင့်အကုသိုလ်စိတ်လေးပေါ်တာဒီအကုသိုလ်စိတ်လေးကလည်းဉာဏ်လေးနဲ့ရှိလိုက်ရှိသေးလားအကုသိုလ်စိတ်ကအပြည့်ရှိတဲ့ဉာဏ်ကမဲအဲ့လိုဆိုရင်နဲ့တန်တရာမပြတ်ဘူးလားဆက်ကုသိုလ်စိတ်လေးနဲ့ဗမာပေါ်ဆက်ကုသိုလ်စိတ်လေးကိုဉာဏ်လေးနဲ့ရှိတော့ကုသိုလ်စိတ်ရှိသေးလားဆက်ကုသိုလ်စိတ်ကအပြည့်ရှိတဲ့ဉာဏ်ကမဲဖြစ်ပြနေတဲ့ကိုက်နေအောင်သုသာနေရင်မကုသိုလ်စိတ်မသိအဲ့ဒီပုဂ္ဂိုလ်မှာအကုသိုလ်ဖြစ်အောင်မလားဖြစ်ပါဘူးဗျာဒါမိမိတို့ရုပ်ကုသိုလ်တွေနေရာမှာမြင့်တဲ့ကုသိုလ်ကမလာဘူးလားအဲ့ဒါလို့လာဖို့အတွက်ကိုယ်စိတ်မှာတဲ့အမျက်စားကုသိုလ်စိတ်လေးပေါ်ဖို့အတွက်မဉဏ်သိရနိုင်မယ်ဉာဏ်ဒီအမျက်ဆုံးနဲ့နော်အဲ့တော့ဒီဉာဏ်လေးပေါ်ဖို့အတွက်အကုသိုလ်စိတ်ပေါ်လေဖြစ်ဖြစ်ရှုနိုင်ရမယ်ကုသိုလ်စိတ်ပေါ်လေဖြစ်ဖြစ်ရှုနိုင်ရမယ်အဲ့လိုဖြစ်ဖြစ်ရှုနိုင်ပြီဆိုဉာဏ်မပေါ်ဘူးလားဒီဉာဏ်ဒီလည်းပဲအကုသိုလ်လားကုသိုလ်လားသတိပြောရင်မက်ကုသိုလ်အကုသိုလ်လေဒါဒီမက်ကုသိုလ်ကလည်းပဲတဲ့မိမိတို့အဟာရလေးကိုအကြောင်းပြုပြီးတော့လည်းပြန်ကြည့်လိုက်ပါအဟာရလေးကိုအကြောင်းပြုပြီးတော့အဟာရကတဲ့ကိုယ့်ရဲ့နေရာလေးပေါ်မှာတင်လိုက်တဲ့စားတယ်အဲ့လိုစားတဲ့စားတိုင်းမှာကဲအရသာလေးတော့မပေါ်ဘူးလားချိုတာပေါ်လဲပါတယ်ရာဉာဏ်နာပေါ်လဲပါတယ်ရာအဲ့ဖြစ်ပြီးတော့ဒီမှာလားပြက်မှာလား
အဲ့လိုသိနေရင်တဲ့အဲ့ဒီအဟာရကကျေစုစုတဲ့အကုသို့လာမလားဟုတ်လောကလည်းမဖြစ်တော့ဘူးနော်လောကမောဟလည်းမဖြစ်တော့ဘူးဆိုရင်ဒီနေရာမှာတခြားပုံလားဉာဏ်ပေါ်လို့လားအဲ့လိုဆိုရင်မိမိရဲ့တဏ္ဍာမှာအဟာရကကျေစုစုပြီးမက်ဆေ့ကောလာမလားလာတာပဲနော်အဲ့လိုဆိုရင်ကိုယ့်ရဲ့တဏ္ဍာမှာဩတရားတွေကိုကောင်းစွာကုသိုလ်တရားတွေကြည့်ဖို့တက်ကပုံပုံဒီပေါ်အမိပြုပြီးတော့အခုလိုတရားနာကြတဲ့အခါမှာခန္ဓာမှာဉာဏ်ဆက်လိုက်ရင်တရားပေါ့လွတ်လန်းရှိနိုင်မလားဆိုတာကိုဆရာကပြည့်စုံခြင်းနဲ့အတွက်ပုကလောတိဥပနိတယပစ္စေနာပစ္စယောလို့ကြိတိကြကြမဟုတ်ခဲ့ဘူးလားတေနံတလံတိဥပနိတယပစ္စေနာပစ္စယောလို့ကမဟုတ်ခဲ့ဘူးလားအမေရဆိုင်ကိနဲ့ပတ်သက်ပြီးတော့လည်းပဲကုသိုလ်တရားတွေဖြစ်အောင်ဒီကုသိုလ်စိတ်လေးတွေကိုလည်းအရှင်ဉာဏ်နဲ့ရှုနိုင်အောင်လည်းသင်မပေးဘူးလားအဲမိမိတို့မှာနေရာနဲ့ပတ်သက်ပြီးတော့တဲ့အကုသိုလ်စိတ်လေးတွေပေါ်လာရင်လည်းဒီအကုသိုလ်စိတ်လေးကဒီအရင်တော့ပေါ်တာဒီအရင်ရှုရင်ဒါတွေကမရှိပါလားဉာဏ်သာချင်းကြီးကိလို့မယ်ဆိုရင်အကုသိုလ်စိတ်ကအပြည့်ရှုတဲ့ဉာဏ်ကမဲဆိုတော့ကိုယ့်ရဲ့စံတမှာကုသိုလ်စိတ်ကြီးတွေနေရာယူပြီးတော့မက်ဖို့လိမ့်မှာမဆိုင်နိုင်ဘူးလားဒါကြောင့်ဥပနိတ္တပစ္စည်းတွေအာတိတဲ့မိယာလေးနဲ့ကျေစုပြုတတ်တဲ့သဘောလို့ဟောမသွားဘူးလားအဲ့ဒီဟောတဲ့တရားကိုယနေ့မနာရအောင်လားပရိသတ်ဘုရားနည်းနဲ့ပဲကြည့်ကြည့်တစ်ဆန်းနည်းနဲ့ပဲကြည့်ကြည့်ဓမ္မအစင်းလေးဟာခန္ဓာမှာပဲမပြအောင်လားအဲ့ဒီကြားလာတဲ့ခန္ဓာသဘောလေးကိုဗာနဲ့မှမြင်မှာအဲ့ဉာဏ်နဲ့ဉာဏ်လို့တဲ့ဓမ္မအစင်းကိုဗမာကြည့်ရမယ်ခန္ဓာမှာပဲရှိရမယ်ဒါကြောင့်ခန္ဓာမှာရှိတော့ခန္ဓာမှာပြနေတဲ့တရားလေးတွေကစိတ်မှာပေါ်တဲ့တရားလေးတွေကမြင်လာလေပဲစိတ်မှာပေါ်မှာပဲမြင်စိတ်ဒီလေးပဲတဲ့မြင်ခန္ဓာလေးကနာမျက်စိမှာပေါ်မယ်အဲ့ဒါလေးကိုသိတဲ့စိတ်ကလာပြီးတော့စိတ်မှာပေါ်မယ်ကြဲကြားသိတဲ့ကနာမှာပေါ်မယ်ဒါကိုသိတဲ့စိတ်လေးကလည်းပဲစိတ်မှာမလာဘူးလားသာသနာနာမည်ခန္ဓာလေးပါလားအဲ့ဒါကိုကြောင်းပြပြီးတော့ကုသိုလ်ကမလာနိုင်ဘူးလားအကုသိုလ်ကမလာနိုင်ဘူးလားအဲ့ဒါကိုလည်းပဲတဲ့ပုရိမာပုရိမာပြစ်ပလာဓမ္မာပိစီမန္တံပိစီမန္တံကုသလန္တံဓမ္မန္တံလို့ကမဟုတ်ဘူးလားဟုတ်ပါဘူးကဲဒီကုသိုလ်တရားကနေပြီးတော့မှာတဲ့အကုသိုလ်တွေဖြစ်တာတွေကောမရှိဘူးလားသူကျင်တန်းရင်လည်းကုသိုလ်တွေကနေပြီးတော့မှာသူရင်တန်းရင်ကနေပြီးတော့ကိုကပါရမီတွေမှာတဲ့အလိုမကျတဲ့အရာလေးတွေမြင်လိုက်တဲ့အခါမှာစိတ်ပြေတမ်းစိတ်ဆိုးသွားတာစိတ်တော့ကရောက်သွားတာတွေကအခြားလားအကုသိုလ်လားအကုသိုလ်ကအကုသိုလ်ကမဖြစ်ဘူးလားဟာဒီတရားလေးတွေကိုမြင်ရောက်လို့ရှိလိုက်တဲ့အခါမှာပေါ်လာတဲ့စိတ်လေးတွေဘူးဖြစ်ဘူးပြဲဘူးပြဲကုပြဲဆိုတော့မစိတ်လေးပေါ်တော့မိတ္တံကမရဘူးလားဒါမြင်အပြာကရဆိုတဲ့ခန္ဓာတွေကိုဒုက္ခတွေကငြိမ်းပြီးတော့သိနိုင်တဲ့အတိတ်ဒီဉာဏ်ပေါ်မှဖြစ်ပါသည်ဘာပေါ်မှဖြစ်မှာဒါမြင်ဉာဏ်စိတ်အကောင်းတဲ့ပုဂ္ဂိုလ်တည်းတဲ့ကုသိုလ်စိတ်လေးနဲ့မနေကြဘူးလားအကုသိုလ်မဖြစ်အောင်လေဆိုတာလုပ်ငန်းကိုမှကျူးစားပါလို့တိုက်တွန်းလိုက်တာပါမှန်ကောမှန်ရဲ့လားအမြင်တရားတည်တည်သိအောင်လို့ကိုယ့်ရဲ့တဏ္ဍာမှာဩပထမပထမဆိုတာတခြားမှတ်နေတာခန္ဓာရှိတယ်ကိုပြောနေပါလားဆိုတာကိုသဘောပေါက်သွားတဲ့သဘောမရှိဘူးလားအဲ့လိုသဘောပေါက်အောင်လဲဒီမှာပြန်ကြည့်ရမယ်ခန္ဓာမှာပြန်ကြည့်ရင်အာယုံကတော့ကျေးဇူးမပြုဘူးလားအာယုံဆိုတာရူပယုံတတ်တယုံခန္ဓာယုံအစရှိတဲ့ဒီအာယုံကိုမရှိဘူးလားအဲ့ဒီအာယုံတွေကကျူးကျူးတဲ့ကျူးတဲ့ပေါ်လာတဲ့တရားတွေကငါးကောင်းတူပေါ်ပေါ်လာခန္ဓာလားဒီကံကဖြစ်ပြီးပြတော့ဗာသစ္စာအဲ့ဒီလိုဖြစ်ပြတဲ့ဒုက္ခသစ္စာကိုမြင်ရတာတခြားလားမြင်လားဒီဉာဏ်ကတခြားလားမေတ္တာသစ္စာလားအဲ့လိုဖြစ်ပြနေမဲ့ kait နေရင်တဲ့ကိလေသာတရားတွေသိမသိသိရင်သမုဒ္ဒသစ္စာမသိတော့ဘူးလားအဲ့တော့အနာဂတ်တန်ရာဇာကရဆိုတဲ့ခန္ဓာဒုက္ခရအောင်မလားမရရင်နိဗ္ဗာန်ပေါ်မပေါ်ဒီဒါဆိုရင်အကုသိုလ်စိတ်မဖြစ်အောင်နေပြီးတော့ကုသိုလ်စိတ်တွေစူးစမ်းပြီးဖြည့်ပြောင်းလို့နိဗ္ဗာန်ရောက်ပြီတောင်စူးစမ်းကြပါလို့တိုက်တွန်းရင်းမဲ့တရားဘက်ကိုဆုံးတတ်ပါမယ်ဗောဓိယပစ္စောဝိရဏောပုံညမင်္ဂလံပုံညပါကံသူလပံဒုက္ကမောတံဒုတိယကနာမည်တကြီးပါမီကျေးဇူးတော်ရတိစေတံပုံညမင်္ဂလံသောတာဝါဇာတရားဤကဏမြောဝါကိုသာသမတပြောကြခြင်းပညာချင်းတမန်ကျုပ်ကိုအာရုံရသည့်ကျုပ်တို့ပုံညမင်္ဂလာသည်ဗောဓိယသစ္စာလေးကံတစဉ်ကိုပြန်ရှိစေဖို့တကုရဲ့နံပါတ်ဉာဏ်သစ္စာဥပ္ပလူတရားမြရရေမုတ်ချရသောကမြတ်တော်၆ပန်းသည်အာသူရှင်စစ်မတိဖြစ်ပါသည်တည်းစေတံပုံညပါကိစ္စသောတာဝါဇာတရားဤကဏမြောဝါကိုသာသမတပြောကြခြင်းပညာချင်းတမန်ကျုပ်ကိုအာရုံရသည့်ကျုပ်တို့ပုံညမင်္ဂလာဖြစ်ပါကနှင့်ဒါရကိုလေသတိဝကကဗမတုံကမြဝိနေနသတ္တရနမညတို့သည်သုလကံတုရှလံကျင်းရေဝါသမုန်စီတိတကတ္တဒီဒီမေစိတ်မထုံလေသုထာယံဒီသုလမုတ်ကျင်းလေကိုပဲနေကြပါမည်သုလတာကိုကြည့်ကိုကြည့်လို့နိလအာလောမြတ်ကိုပြု၏သမောတံတုကိုစိတ်နဲ့ကြလို့ဤဆံနဲ့ဖြေကပြေမမင်းကြပါမည်ဘာသမောတံတုလူကြီးတမကနတ်ပြီမှာဆက်ရလေရအထေနမှာဆက်လို့ဆက်တဲ့ကဘာတော်တတောင်လဲလဲတောက်ပြေလို့ဝိမေတ္တနာဆုဆောင်တာပြုလေသာဓုတံအောင်နမိတ်ချင်းအောင်သိသိသွနိုင်ကြပါစေကုန်တည်း